မင်္ဂလာပါ Saint Chee Film Production မှမြန်မာရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားကောင်းတွေကိုရေးစင်အခမဲ့တင်ဆက်ပြသပေးသွားမှာဖြစ်လို့အစီအစဉ်ကောင်းတွေကိုလက်လွတ်မသွားရအောင် Subscribe button လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်နော်လမ်းစီ2000ကျန်သေးတယ်ကြောက်အဲ့တော့ကျွန်တော်ကဒီဇိုင်းပါပဲအများနဲ့လာပြီးအားပေးနေရတော့ကျွန်တော်ရှာလို့ရတဲ့ပတ်စံတွေအကုန်လုံးကဒီဇိုင်းကိုလာပေးသလိုဖြစ်နေပြီဟုတ်တယ်ကျွန်တော်တို့ကဒီဇိုင်းကိုလှုပ်ကြွေးသလိုဖြစ်နေပြီနော်ကျေးဇူးတင်ပါတယ်ကျေးဇူးမတင်နဲ့ကျေးဇူးကဘာမှလုပ်လို့မရဘူးကျွန်တော်ကလည်း promotion တွေပဲလုပ်တော့တစ်ခါမှလည်းမလုပ်သေးဘူးဟုတ်တယ်ဟိုဘာလို့မလဲတော်ရဲ့ဟိုမှာလည်းအကြီးလေးပါလေလေနေပါလှုပ်လိုက်ဦးလေပါမလေးတို့လိုချင်တာလေးပို့ပေးလိုက်哎哎哎你说来算了他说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 了他你们没有那么累了我哪里吧是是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 是阿叔，这么晚没办法不？不是，不是，是是是，谁落下的呢？来来路嘞，没事哦，我到里头是谁落下的？没有嘞，你家宝妈在那看那里设备太牛了，哪去动那个？是，没好嘞，我现在也不太路呢，回到里头是，我谁没说谁落下的就走了。ကျွန်တော်ကိုကြီးရဲ့သူရဲ့နာမည်လေးသိသွားတယ်။မြို့ပြညက်ပါ။ဟင်?ဘာညက်တာ?ကျမနာမည်မြို့ပြညက်ပါလို့ပြောတာ။ဩ။နာမည်လေးအစမ်းပဲနော်။ဒါပေမဲ့မဆိုးပါဘူး။လိုက်တော့လိုက်တယ်။ဟုတ်ကဲ့ကျေးဇူးတင်ပါရှင်။ကျွန်တော်နာမည်လည်းမှတ်ထားပါ။ဝနာရယ်။ဟုတ်ကျေးဇူးတင်ပါ။ဟင်?ဘာကိုကျေးဇူးတင်?ဟုတ်ပါဘူး ဟုတ်ကျွန်မမှတ်ထားပါမယ်လို့ပြောတာ
ကဲပါတော်ပါတော့မင်းဒီထက်ပို့ပြီးတော့ထက်ကြောက်ပြနေလို့ရှင်ငါမျိုးဆက်ပြီးစနေမှာနော်မကြောက်ပါဘူးတကယ်ကဲပြီးတော့မင်းအဲ့ဒါဆိုလို့ရှင်စိတ်ကိုညင်ထားပြီးတော့ကားကိုမောင်းတော့စိတ်သေးလို့ရှားနေတဲ့အချိန်မှာကားမောင်းလို့ရှင်အန်ဒီရဖြစ်တတ်တယ်ပေါ့ငါ့ကိုအန်ဒီကနေပြီးတော့လွတ်အောင်လုပ်ပြီးတဲ့ဆိုတယောက်ကိုအန်ဒီရောငါမဖြစ်စေဘူးငါကားပြင်လိုက်တယ်။မင်းလိုအပ်တာရှိလို့ရှင်ငါရှိလာခဲ့ပြော။သမီးတို့တယောက်တည်းအပြင်မသွားစေချင်တာ။ဖေးမားတော့မဟုတ်တော့ဘူးတင်။ဘာဖြစ်လို့လဲဖေး။သမီးကတခါလေမအပြင်သွားရဟောင်း။အဲ့လိုတခါတလေခွင့်ရင်ပြေးလိုက်လို့ဖေးကအခုလိန်ထက်လာ။မဟုတ်ဘူးဖေး။ဖေးစကားမဆုံးသေးဘူးသမီး။သမီးရောက်အောင်ပြန်လာခဲ့ပါမယ်ဆိုတဲ့အချိန်နဲ့လည်းအများကြီးနောက်ကျပြီ။ဘယ်ရအရော်လေဟိုကားတော့တိုင်းနေဟို traffic jam ဖြစ်တာရောမီးပွားနေရောပါအဲ့ရှိသေးတယ်လို့ပြောပြရဟုတ်ပါပြီအဲ့တော့သမီးရသမီးတခါတလေရတဲ့ခွင့်ရလဲမဆုံးရှုံးအောင်ဖေဖေလဲသမီးကိုစိတ်မပူအောင်နောက်ကိုသမီးအပြင်သွားရသမီးကားမောင်းကြမလို့တော့မောင်းမဲတော့မောင်းခိုင်းပါကဖေဖေအဲ့ဒါဆိုလဲသမီးဘဲမှမသွားတော့ပါဘူးဘာဖြစ်လို့လဲသမီးဖေဖေကိုစိတ်ဆိုးလို့ဒီစကားမျိုးပြောတာမဟုတ်ပါဘူးဖေတခါလေလည်းပြတ်သွားတဲ့ဟာသမီးတယောက်လည်းလွတ်လွတ်လပ်သွားကြတာပေါ့အဲ့ဒါသမီးပုံမှန်မူတည်တယ်လေသမီးဟမ်ဖေဖေကိုစိတ်ပူအောင်မလုပ်နဲ့ပေါ့ကဲကဲကဲမသွားတော့ဘာရမွေးနေဒီနေ့မှာထူးထူးခြားကြလေအာရကြရင်ကလပ်ကိုသွားရဲစားရဲတောက်ရဲဆွဲရဲကားရဲအားလိုက်ပါလေသူငယ်ချင်းအဲ့ဒီမှာလူတွေရောက်သွားမှာလေဟိုนี่โหไลฟ์เสร็จแล้วลาไปแล้วเกลอบาเลยส่วนนี้มาเนเนยังพ่อยไปบ่ลูกเฮ้ยเมียวอ่ะสงบไปอลุเนี่ยนะลูกง่าก็ไปอ่ะหล่นมาบ่ฮู้อะง่าก็เลยติอ่ะบ่อํานั้นเปียๆแล้วก็ไปขึ้นเลยอะยังนิดเดียวได้ตั้วเมย์ลูกนี่คืออีนี่ไม่เปียเปียวมาดาวโหตะเงินสิอะๆๆนี่ไอ้อ่ะลูกนี่ปู่มาจ้าสิเลยเนาะมาแล้วกูบ้านโตจ๋าเลยมาอ่ะผ่องต่องเนี่ยมาไม่รู้เพชรแล้วแม่มาไปโหอีนี่ดิอีนี่ดิမိုင်ဘယ်တော့ရောက်နေရလဲ။ဟောညီမလေးရလဲလေ။ကို့မောင်ပြန်ပြီးဧကန်နဲ့မိုင်ရဧတယ်မဟုတ်တာ။ဟိုညီမလေးတို့စကားစပြောရဲမိုင်ဒီနားလေးမှာဖုံတုံနေတာအကုန်ကြားရဲ။မိုင်ရအကုန်ကြားတော့လား။ကြားတော့ကြားတော့မိုင်ရတကယ်နားပါနော်။ဘယ်စကြားတော့လဲ။ကလဲတော့မယ်ဆို။ကလဲထဲမှာစားမယ်တောက်မယ်ကဲမယ်ဆွဲမယ်အဲ့ဒါစကြားတာ။ကလေးမသိစင်တာလေဟုတ်ပါတယ်တည်တယ်လေညီမလေးလည်းလို့မရပါဘူးနော်ဟုတ်ရောနော်လောက်ချွန်နော်ရန်ကုန်မြို့မှာကလပ်တွေများရှိရောခုဒီတကားမှလည်းမရဘူးသူတို့ပြောတာပဲကြားနေတော့လောက်သွားချင်တယ်နော်အဲ့ဒါပဲကောင်းလေအဲ့ဒါပဲကောင်းလေအိမ်ထဲကအိမ်ပြင်ထွက်တာတော့မကြိုက်တဲ့ဟာကိုကလပ်ထဲရောက်တယ်ဆိုတော့တိလို့ရတော့ဘလို့မိုးမိတော့မှာစဉ်းစားကြည့်ပါဟောအဲ့ဒါလည်းမိုင်းကိုဝိုင်းကိုပြောပေးပေါ့အေးလေညီမလူငယ်တယောက်ဘေးမှလည်းမသွားမလာလားတနာပါဟုတ်တာမိုင်းရမမိုင်းမပြောနဲ့နော်တို့တကယ်တနာရဆိုအဲ့လိုနေရမျိုးလုံးဝမခေါ်ကြနဲ့လုံးဝမခေါ်နဲ့ဟာမဟုတ်ပါဘူးသူမပြောရဘူးဟာမိသားတို့ရောက်နေပါဘူးဟိုဘာတော့တော်တယ်လေကနလေးတွေရောက်တာမနေ့ပြတ်သမီးမွေးနေတယ်အားကြောင့်ခါတိုင်းလိုပဲညို့လာဖိတ်တာဟောတကယ်ချင်းနေစုပြီးတော့မှစားကြတော့ကြမယ်ဆိုပါတော့ဟုတ်ပါတယ်ဒီနေ့ကတော့ထူးထူးခြားခြားလေးဖြစ်အောင်ဆိုပြီးတော့ခါတိုင်းလိုပဲဆိုင်မှာမုတ်စားကြမယ်နော်နော်ဟုတ်ပါအဲ့ဟုတ်တယ်ဟေးဒါဆိုရင်လေသမီးရောပဲပြရမှာရှိတယ်မှာအောင်ပါပေါ့ဟိုဖေဖေရောဟိုဆိုင်ထဲဆိုင်မှာဒီတိုင်းမုတ်သွားစားဖေဖေကဘာမှအောင်လို့ဟောအကေစားချင်တာရှိလို့နေမှာပေါ့ဟာဟိုလေအဲ့လိုဆိုလို့ဒါမဟုတ်ပါဘူးကွာအာဟုတ်ကဲ့အင်္ဂသမီးကိုအင်္ဂမာရှိတယ်ဆိုတာကအသွားမတော်တလန်းဆိုတာမျိုးမဖြစ်ဖို့ပြီးတော့ခါတိုင်းနှစ်တည်းလို့ပဲအိမ်ကိုစောစောပြန်ဖို့နောက်မကြဘူးအာတားတယ်လို့ရှိပါအကေသမီးတခုလောက်ခွင့်တောင်းလို့ရမလားပြောပါဦးကွယ်သမီးတို့အားလုံးကလည်းအသက်တရားချိန်တာကြပြီလေအရင်ကငငယ်လိုမျိုးကြောင်းနေတဲ့အရွယ်လည်းမဟုတ်ကြတော့အလုပ်တွေကိုစီနဲ့ဖြစ်နေကြပြီအဲ့တော့သမီးတို့အားလုံးကလေဟိုအလုပ်တွေကိုစီနဲ့ဖြစ်နေကြပြီဆိုတော့တစ်ချိန်နဲ့တစ်ပြိုင်နဲ့တစ်နေရာထဲမှာစုံမှုဆိုတာလွယ်ရမဟုတ်ဘူးအငယ်အဲ့တော့ဟိုအဲ့စုံတဲ့အချိန်နောက်ကျတယ်လို့မျိုးဟိုပြန်တဲ့အချိန်လည်း
Nak jadat deh li, aja mulu. Oh, ini lor li. Oh, nyu, nenek li, jangan nak jadat pun juga lah lo. Angkel kan dah nak. Oh, meja moneko. Okay. Oh, angkel demi ko, angkel. Oh, ni dah lupa dah. Okay, how about it? Okay, no. Eh, hello. Oh, demi lo pegal deh. Angkel si kanggo, piambi kunci bolu lah bo. Demi lego angkel piambi je ne cing, piambi awang pupi bolu ada bo. Mau bula. เพื่อโอ้ยันนี่เดี๋ยวเราสูงเชนเลยโอ้เพื่อตัวเองจะมุ่งเน้นสูงเพื่อไปยังสิ่งใดไม่ต้องมีตัวอะไรเพื่อไปยังที่ไหนไม่สูงเชนก็ต้องมีที่อะไรเอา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 เ
เนี่ยว่าเปียวจินนี่ลูกอ้าวมาอาจารย์หมูขึ้นเนาะเอ้อซิมบัวเนี่ยอังเคโหตะมิโลเลยเลยญุ่นน้ํามาตะพ้ามาก็ไปเนี่ยซ้อมๆนี่มาป่ะญุ่นโหเลยตะมิโลไอ้เนี่ยยังเปลี่ยนพูดมาอังเคครับผมเอ้ยเลยตะลอดเอาไว้เปียวนี่แหละจ้าอังเคอ่ะคว่ําไม่ปิดกูส่วนเลยอังเคตะมิโลอังเคอ่ะยังก็ชุบเฉยอาจารย์นี่มาป่ะโหตะมิโลอเมียนชั้นเสียจินน่ะกว่าโหอังเคตะมิโกอังเคอ่ะชุบเฉยอ่ะ ตู้กูซีเนี่ยกั้นเนี่ยนิดาเสียจินน่ะไม่งลีหมดล่ะไม่งลีสู่ราမျိုးကကိုယ့်ကိုယ်ကိုတံပိုးထားမှာဘာဝင်ကျင်ရလဲတံပိုးထားမှာလေဒါကိုသူသဘောပေါက်အောင်လို့အငယ်ကမကြာခဏပြောနေရတာတမီးသဘောပေါက်ပါလေဘယ်သူမျိုးခွင့်တောင်ခွင့်ပြမယ်မလားအဲတမီးပြောတဲ့နိုင်ဝဲတနိုင်တဲ့တော့မပူစေနဲ့ ไปสิวะตั้วช่อละยาละกะกะอ๋อข้ามมาหมดดิไรไรเลยนานๆตอนงามมาตอดตรงนั้นโอเคดิอาจจะไปนี่แหละแม่มาตอดนะเนาะอ้าวพี่ขอรีบไปหาแกหน่อยโอเคนะ เนี่ยเผยไปหมดใช่ดาจม้าตะเนเนี่ยอุตรุเปลี่ยนละเลยมั้ยคร่าเลยวะ ชินนั่นแหละจม้าไม่ติดตะช้าเนี่ยมาตั้วถ่ายมาเนาะตั้วมามาเลยไปไปมาใช่เออไม่รู้ขอแล้วบ่รู้เปล่ามั้ยไม่รู้เนี่ยบ่ว่าอีซี่บ่ยิงคุณน่ะเมียมันน่ะไม่น่ะเมียเปียวไม่เปียวหรอกมัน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 เปียวหร
ောက်ပါလား။အားဒါမင်းပေါ်လာရင်ခုမလို့ဘူး။ဟိုကျမတကယ်ပြင်းနေလား။သူတို့ဟောကခဏတော့အမေတို့။ဩ။ပြောင်းနေ။ဒါဆိုမင်းတို့ကထုံးစံတိုင်းဝင်လုံးတာပေါ့။လက်တော့လက်တော့ရ။ဒါငါတကယ်เออเยอะสุดเลยกัวงาเลยดีคุยยะเลยกัวงาเลยตังค์เงินขึ้นจ้ะจอดดิน่ะเมเอซินี่จ้ะมางาหลุงเงินด้วยเปียวมาในญาช้าอ่ะจ้ะเมนูกองในจองเปียวจะญาจับกูเลยมาก้อมหมดเปียวมีเอซิดเลยไปไหนดูเนี่ยอยู่ในบ่อวนหน้าหลุนี้ได้ไม่ได้เลยไม่ใช่เนี่ยเนี่ยเมื่อกี้เนี่ยโดนไล่มาแล้วนะอะไรโดนมาตัวตัวเนี่ยฉันไม่รู้มันไล่ฉันตัวไปแล้วช่วยแหละมาหลุนี้อ่ะมาสะทันดีอ๋อเอาไม่เปลี่ยนแล้วจ้ะเปลี่ยนเนาะมั้ยเป้ๆก็กระดิบไปได้เฉยๆปี่ลงมั้ย
အဲ့လိုသွားလို့မရဘူး ဒီ workshop ဆိုရင်တော့ငါသိတယ်ကွာ အဲ့ workshop ကလည်းနာနာကြီး workshop အော်နေ့ workshop ကြောင့်ညာခိုင်းနေမှာမဟုတ်ဘူးငါသိတယ်ဒီမှာ အိမ်လွှဲမဟုတ်လုပ်နေတယ် ငါတငယ်ချင်းနဲ့အပြင်ကလူတယောက်ရဲ့ တိုက်တိုက်ဆိုင်ဆိုင်ဇလန်လေးကထူးထူးဆန်းဆန်းဖြစ်နေငါစိတ်ဝင်စားနေရ အေးဟုတ်တော့ဟုတ်တယ်တိတာ သူနဲ့ငါနဲ့တွေ့လိုက်တာလေအများကြီးတဲတဲရင်ပုံပဲ ပထမဆုံးစတွေ့တော့ကလည်းလေ သူ့ကကောက်အသေးတာမောင်းပေးရတယ် ကလပ်မှာတွေ့တော့ကလည်း ငါ့ကိုစိတ်နောက်ဆက်ပေးနေတဲ့လူတို့သူကရောက်လာပြီးရှင်းပေးသွားတာ။နင်ပြောသူလိုပဲနည်းနည်းတော့ထူးထူးဆန်းဆန်းဖြစ်တယ်။အင်း။ဟိုနင်ကသူနဲ့တွေ့ရအမြင်စိတ်လို့ရှာနေဆိုအနည်းတော့ဆက်လမ်းမယ်။အင်း။အဲ့ဟုတ်ပြီ။ငါတို့ဒီသူ့စီရောက်သွားမယ်။ဘယ်လိုစီ။အရှိကြီးစီ။အရင်တော့တိုင်းမလား။တဘော။သူကြဆိုချောက်ပြီးကြော်ကြော်လောက်ရှိမယ်။ ဟာဘာလို့အကြတိုင်ရမှာလို့တိတ်လေနေရနဲ့သွားတိုင်းမလို့လားညိုညိုညိုအဲ့ဒါမကောင်းဘူးနော်အဲ့ရက်ကြိုက်တိုင်းထဲမှာပြောနေတယ်ဘာမှမဆိုင်ဘူးညီမနင်းနေတိတ်တိတ်ဆိုင်ဆိုင်တွေ့ထားတဲ့သူကငါတို့ကလေးလာမယ်အကဲခတ်မယ်ဟဲ့လားဟာဘာလို့ဘူးလဲအော်အဲ့ဒါနင်မောင်ပထမဦးဆုံးအတွေ့အကြုံလေးအဲ့လိုငါတို့တိတ်ထားတယ်မဟုတ်လားအေးလေဟာနင်တို့ပောက်ခွေးရရှောက်မှာဖိဖိတိမိုးမိလောင်ရင်
တင်ရလူတွေအကိစ္စဘာသူမှမသိနေနဲ့အော်မိုင်းမိုင်းရောက်နေပါလားဟုတ်လေဟိုမိုင်းရောက်နေအောင်မယ်ပြောဟာယူတုံသွားတော့ဘယ်လိုလဲငါစကားကောင်းမျိုးလို့နေစားမှနေရဝင်ဖောက်နေနေစားမှလို့ပါမျိုးရယ်အဲအဲအဲ့ဒီကောင်လေးကလေဘလို့ပုံစံလေးရှိတယ်ဆိုတာခဏတစ်ဖြုတ်လေးပဲကြည့်မယ်ဟာလေးလာလိုက်မယ်ဟာအဲ့ဒီချက်ချင်းပြန်လာမှာအကြိုက်မနေပါဘူးမလုံနဲ့ဖိဖိသိတကယ်မလို့ရဘူးမသိအောင်လုပ်လို့ရတယ်နေအများကြီးရှိပါလိမ့်မယ်ဟာညို့မင်းကနောက်ထပ်တစ်ခါသူ့ကိုတွေ့ကြမှာအမဘာလို့တွေ့ကြအဲ့မတွေ့ကြမှာဆိုမျက်နှာရယ်ခေါ်လိုက်မယ်ပို့ဟုတ်ပါအော်နေရနေမဟုတ်လေငါတို့ခေါ်နေလိုက်မယ်မလားအဲ့ဒါကိုပြောရတာလေဒါကိုပြောတယ်လေကဲပါညို့ပါလို့ပါခွဲ့ရပါခဏလေးခဏခဏလေးပဲငါကားနဲ့လာခေါ်မယ်လေခဏတစ်ဖြုတ်ပဲသက်စုပ်သွားပြီးတော့ရှုပ်လိုက်မှာပါဘာလဲရာလေးချက်ချင်းပြန်လာမော်လို့နင်းမှုတွေတကယ်ပဲတော်မှပဲရီးစားတွေမို့လို့ပေါအောင်ထားထားပဲလို့ပဲယောက်ျားလေးဆိုရင်အတန်ကြားရတယ်လေကုန်းတရရေးတာလိုက်မှဟာအေးအဲ့ဒီရီးစားထားတဲ့အရာတားလေးမင်းမသိသေးလို့ပါကွာဟုတ်ပါပြီမြို့လို့ပါစကားပြောလို့နေလဲကားလေးနဲ့လာခေါ်မယ်ခဏတစ်ဖြုတ်လေးနမ်းမယ်ရှုံးမယ်အဲ့ပြန်လာမယ်နော်လို့နော်လို့နင်တို့ပြောမိရောမှားပြီနဲ့တူပါလားမှားပါဘူးသွားတော့မယ်ဟာခဏခဏနေချင်းဝန်ထမင်းတို့ထီပေါက်ပြီဘာလဲလာပြောနေလဲကွာဟဲ့ငါထီမထိုးဘူးမဟုတ်ဘူးမင်းနောက်ကိုလေလီသုံးယောက်လိုက်လာလုံးဝအလန်းစရာတွေပဲလာလာလာရလာဘာဖြစ်တာလဲဒီဒီမှာခင်ဗျာဒါဝနလေးကျွန်တော်မလာဟဲ့ငါကလည်းသိတာကြည့်တာမင်းနံပါတ်ယူလဲဘာမှမမေးဘူးတော့ဖယ်လို့ရကြတော့တော့ခင်ဗျာပါနဲ့ကြည့်တော့ပါအောင်ကြည့်ရအောင်ဘုရားဆက်မှာတည်နေတယ်ဘုရားကလူတိုင်းနဲ့ဘာဖြစ်သေးလဲ။ပါရီဟိုအကြည့်နဲ့တို့နေအခုနေ။အာမင်းနဲ့ကွာထိခါကြ။ဟဲ့ကိုနာဆိုတာနော်။တိုးတကယ်ရဖတ်တော့ပြောပြရတယ်လေ။အော်ဟုတ်ပါတယ်ဟုတ်ပါတယ်။ညိုလဲပြောပြဦးပါလေ။ကိုညို့အခုညီသေးတဲ့ကိုနာဆိုတာလားလို့ကျွန်တော်ကျွန်တော်ကိုညီသေးဘူးပါ။ပြောလို့ပြောတယ်ညို့ပြောပြတယ်။ဟုတ်တယ်ဟုတ်တယ်။အဲ့ဒီကကျွန်မကချင်းတွေ့ခင်မလား။ကလပ်မောင်လိုက်ချာသေးတယ်။ဟုတ်တယ်။ဟုတ်ပါပြီ။အခုကျွန်တော်ဘာမှမညီသေးရမှာ။ဟုတ်ကဲ့။ဟမ်ကျွန်တော်။အော်ဒီလိုပါ။ဒါကျွန်မကလေ။ကျွန်မကဆိုပဲကျွန်မတော့လည်းနေပါလေ။အဲ့ရလူကြီးတွေပဲတုံးတာ။ဟိုအိမ်မှာဆိုရင်လေဟိုဈေးပေးရဲ၊ကျောင်းပေးရဲ၊ရုံးပေးရဲအဲ့လူကြီးတွေအားမပဲကျွန်မတုံးတာ။အဲ့လိုတုံးတဲ့နေရာမှာนี่ผมก็เสร็จแล้วโยยโยนี่ดิจ่อมั้ยดิเออดีป่ะเออไอ้ตรงนั้นเนี่ยมาโหตัวก้าไปหมอกตัดอ่ะญูหลบก่อก้าจองแล้วบ่ามาน้ําไม่เลยเปลี่ยนแล้วไม่เปลี่ยนแล้วเออแล้วจนเราบากุญีไปอ่ะมั้ยเนี่ยเอ๊ะไอ้กุญีไปอ่ะมั้ยลุนยุอยากล่ะดิรู้ป่ะโหนายยัดตาดิแม่งนิดเดียวแต่ตั้วมาล่ะสรอกก้าไม่ชินเลยตะแฟยัดไปอ่ะจองกูบ้าเลยไปทักชิดูชิเออล่ะโหပြပါရ။ဟေး။မင်းအရေခဏထားခဲ့လိုက်ကွာ။ဒီမှာစူပါစလုံးခဏကြည့်ပြလိုက်။ဟ
啊，哎。大哥呀，大哥。哦，哥呢？这个礼拜呢？怎么的？怎么搞的？哥呢？都掉头不？伢伊伢大表哥谁差谁近呢？伢大丈夫路的给我转进的，我小偏伢新的，伢让我路啊啊他进呐。怎么新路的阿龙啊？高龙是阿龙路的。中嘛嘞，中嘛嘞，好多奶奶子我学会哈，中嘛嘞。今天的话，咱如果嘛，兄弟，谁抢不起也是多钱。现在话嘞，爱胸襟户，不中嘛，就当咱们喽。好。哟，昨天都那样的地摊比赛嘞，搞到个爸妈辛苦呢，谁抢嘛？好的。我比较讲究，把刀我呢。失败。哦，那刀吧。哦，干的，啥的说，不能地下边吃嘛，先讲一讲嘛，阿娇，他姑姑刀把我拿了走。你刀刀嘛，留着嘛。不要嘞，我留在这里呢，不要吧，阿妈拿嘛嘞，留留一起抓来。Surprise, no? Okay. Hey, guys. I'm going to make a little bit of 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 a little bit没拿没，碰你的话，包别了，路这边咱那边标呢，他可别的我先了，路的，俺们标吧，哥哥。Hello。啊 ，Hello， 哥问哪啦？后边。啊，哥问哪？这边没单嘛先。哦，还没单标。啊，哥问哪？路对面的啦。哦，路路嘛啥的都叫这个了，路面啦不呀？啊，好大哦！哥那龙年的这嘛，没等什么呀 ？Sorry， 别闹哥那 ，OK。哦，哥那我哩这嘛，过年哩都苦到你了。要哩？对了吧？哦，都这嘛要哩，都等下今天也得要咖哩。啊，咖哩就是老路进路嘞，哥那。这侬啊，咖边那都哩呀？咖要那都嘛冇得啊？啊，好的，哥那哟，阿哩，哦，哎，介绍来哩，牛阿哩，我个人国家标准的哥那哦，牛标哩没得啦，哥那个哪里该拿喏，牛公鸭有得啦。东西，哥那，牛吧，哦，老兄的就上面的张阿蛮喏。要不嘞，咱们哥那的话，没没单标来介绍哦，就那么老姑娘都要嘛嘞。干路进路线，干部在就十多里边。哦，好嘛嘞，咱们的牛肉啊嘞，我干部要那把它比较的，哦，十多下来没事嘛啦，哦，那不是每个月要做的，啊，我妈妈说了，啊，过完那干那把它比较的来说，哦，奶奶来这边不要嘛，顾忌到嘛。奶奶，还没有说来顾忌不要嘛我呀。妈，跑腿吧！你有道理，啊？哥们，那道理，把他摆进的那么多，俺哪来弄？那话我，我哥们叫侬过来了，刚回来来几瓶酒。哎你，刚回来来几瓶酒，哥啊，毛病呢？跟哪里谈牙没了呢？对，家里毛病都没养了，一边没钱，你对方。哦，你把黑的那个，哦，你那里，穿了那牙话的，是一差吧？黑的，好差不？你看嘞，刚回来时候黑也不行了，我这就急，我这就买了嘛牙了，哪个呢？喏。好的，反正要第二天呢，谁等下不是？留来给咱们。啊，穿牙没牙病呢，我们妈哩。嗯。没有啦。啊，这那我们没呢的，这那后面都来围攻你的。好的哩，哪里嘞？咱来咱来拉嘛不？阿来阿来，拉拉没拉没怎么拉？拉没哩？嘿，爸爸拉没哩嘞？他被叫来入队了。阿拉好歹过问那耶，这嘛等下讲嘞。哎，你阿哩，哎，你老退阿拉不？嗯，阿姑老嘞，都平哩到，这嘛都靠头拉啦。好的，过问那打。妈嘞，这嘛等下讲嘞，这嘛吃两个哒，这嘛给啥来攻你的啦？好的好的，嗯。都赔时间久了，表没来了，这马路里端来没水呢，钱一盖在白钱端，白钱拉白钱是干表，时间久了表没来了，这路抽烟没有，哎妈妈倒呀不，别呢，有，那表没钱呢，但有的阿姑爷他太呢倒倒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 ，嗯，你好哎妈妈倒啊你，看来老姑爷老表的话，钱还得多供点呢，哎，哎，好大不，哥来来这点不咯，哎好比好比，阿拉属于，我哥问哪点路路。这年啊嘞，这钱呢嘛，哎，俺那来几年看没？哎喽，卤煮快比来几家没？八几嘛嘞？咖咖喱咖，
แต่ห้องบ้าบีไอ้ก้าวเลี้ยงจี้อะไรแม่มาบีอะกูไม่ดูว่าบ้าก้าวลุยแล้วจะนัวบลูก้ามีอะไรจี้มาเลยอะไรเปรี้ยวเลยเปล่าเอาดาบบ่เนี่ยบ้าก้าวอยู่มาอะเอ้ฮะกาโอ้สลอนสลอนสลอนโอ้ตีเนี่ยวินจินละตีเนี่ยวินจินละสลอนก็เนี่ยตลอดตีดาบเนาะเออตุ๊ตุ๊โลจินละสรุปเนาะจินได้มะล่ะอ๋อยาบาเลยอ๋อสรุปจินปิยอดิพยายามไม่อยู่ไล่จิโลยาบิเอ้ยเฮาๆๆๆๆอ่ะสรุปงั้นตั้งจังมั้ยเออตุ๊ตุ๊ตอกๆๆดิอยู่ตอกดิโกนะตอกๆๆตอกๆๆจะตอกโลเมียวอ้าก้าวนาดิหึอ้าก้าวนาดิเด้อมาเลยจะจุ้ยตะโลไปบ่ายมาลุกบ่เลยดาบาซะตอกๆมั้ยอ๋อดาจุไดจินเนี่ยตอกไม่จิอ่ะจ๊ะเออมาตลอดชุบแจกกันเนาะเอาแล้วจริงแล้วไม่เข้าป่าวอ๋อคะเบี้ยชื่อกันน่ะตลอดจริงเลยเฮ้ยบาไปพี่บ่เปียลุงแกเดียวอนิเนี่ยลุลุเล่ๆปอบๆๆหนีอ่ะน่ะชุบแจกกันท่าอ่ะน่ะสึกลุลุหมู่จริงอ่ะไม่ถูกเปียจรเอาซะโหลจริงดิโนอ่ะฟรีเว้ยเอออ่ะเราจรมีบ้าดิไม่ใช่หรอกโหลပြောแต่สึกาหมูเนาะจรมีบ้าดิชื่อตรงอ่ะแหละดีไดแม้ลงมาก็ชุบแจกมาคันอ่ะไม่เหนื่อยเลยพอจรกูเทสาวมาบาเพ็ญเนี่ยโหลแหละกูมาอภิญโถกกันอย่างได้คลีเตียบုံป่องนี่แหละอย่าๆโหทุซะพี่รอปะวินจินโหละลั่นนี่ดูโหลเว้ยอะไรอ่ะบาหมดเลยกูตําหนิกูปองจันนี่ตะค้างมาไม่ตั้วกันจนเนี่ยนี่ก็ปูหลองซูดูเลยเออโหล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 ขึ้นมาแล้วเปียอะกูลาเลยสรว่าแหละตนเราอะอลุตะโบอย่าลาล่ะดิตังเงินชิ้นหน่อยก้าวเหวเราไล่จิพี่ล่ะซูกูเสียอีหลุตบอท่ามาบ่เปียอะกูโหลเค้าเนี่ยกระดงกินผิดเนี่ยปုံซันได้ဆိုလို့ရှင်လေမှားပြီးဝယ်ဘူးอ่ะยาไก่น้องตลอดมานี่ဟုတ်အဲ့တော့ကိုနာပဲကြည့်ပြပါရှင်ဓမ္မတို့အတင်းခေါ်လို့ไล่လာတာဘာမှသိကြမှာမဟုတ်ဘူးဟုတ်ပါပြီကျွန်တော်ကလည်းမန့်ညိုပြန်ချက်စိတ်ပြေရပြေချောင်းပြောင်းရှောက်ပြီးပြောနေတာကဲလားအဲ့ကိုဘက်ကပွဲအောင်ချက်သွားကြည့်ရအောင်เนาะတပိမိတ်စုဖုံးဆက်ပြောတဲ့အတိုင်းသမီးကကောင်လေးတစ်ယောက်နဲ့ကားပွဲစားတော့မှရှောက်သွားနေတာပေါ့ဟုတ်လားသမီးပဲအော်အဲ့ပွဲပွဲစားပါပဲပွဲစားကောင်းဝင်မှာကဆွေဆွေလေအဲ့ဒီကောင်ကသမီးနဲ့ဘာလို့ပဲရှိနေရတာကျောင်းလာဘေးဟိုပွဲစားလေအဲ့တယောက်တည်းမဟုတ်ဘူးပဲပွဲစားရအများကြီးပဲဟိုကျန်တဲ့ပွဲစားတွေကလေမိသားနဲ့ဆွေဆွေကိုနောက်တစ်ခါတည်းစီးသွားပြတော့သမီးကတော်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 ตุ้มนี่อ่ะตะมี้ပြောခင်ဗျာဘယ်ပြည့်အရင်တော့အကုန်ယုံခဲ့တာတကယ်ကိုယုံခဲ့တာကွာအေးအခုမယုံတော့ဘူးตะมี้ကလည်းဘယ်ပြည့်ဇိန်တက်နေဘယ်ပြတ်ပြောမယ်ကွာဒီကနေ့ကစားပြီးတော့ตะมี้ကိုဒီတဲ့ပိုပြီးစီကံတင်းကြံမှညာตะมี้ဘက်ကဘယ်ပြည့်ချုပ်ချယ်တယ်ပဲပြောပြောဘာပဲထင်ထင်ကွာကြိုက်တယ်လို့ထင်ပေးခွင့်ပြုချက်မရပဲသမီးအိမ်ထဲအိမ်ပြေလုံးဝမထွက်ပါနဲ့ထပ်ပြီးပြောလိုက်မယ်သမီးတငယ်ရင်းတွေကိုလည်းအကြောင်းကိစ္စမရှိဘဲအိမ်ကိုလုံးဝမခေါ်ပါနဲ့ထပ်မပြောနဲ့သမီးတယောက်မဖြစ်သင့်တာမဖြစ်အောင်အဖေတယောက်နေနေတော့အဖေတာဝန်ရှိရတယ်ပြပြသားသားလုံးအောင်ပါတယ်ဒါအောင်သမီးနာခံကိုနာခံရမယ်မမရတို့ဘာကိစ္စရှိလဲမသိဘူးဒါဘာပြဿနာမရှိနော်ကျွန်တော်တကယ်ချင်းချင်းကအပြော်ဆော့တာတရားလေးနေရာကြီးပဲရှော့မရှိဘူးကြောက်ဟုတ်ကဲ့ဒီလိုကိုနားရဟိုလေညို့ကြောင့်ပြရမလားပြောတာလူပဲညောဘာဖြစ်လို့ဟိုနေ့ကလေကာဝဆန်းတော့ကိစ္စအဲ့သူ့ဖိတ်ထိသွားပြီဟာနေ့ကလည်းစကားပြောတာဒုံးတည်နေကိုနာအကြောင်းဆိုတည်းပြပြဆိုရင်ပြပြမှဖြစ်မှာမို့ဒါဆိုမှဟိုကိုနာတို့တလားဟိုအဲ့နေ့ကလေကျွန်တော်တို့နေ့ကဒီပြင်ကားကိုလိုက်ကြည့်နေမှာလားအဲ့ချိန်မှာလေကိုနာနဲ့ညိုနေနှစ်ယောက်လက်ကျန်ရင်းခဲ့ကြတယ်လေဟုတ်တယ်လေကျွန်တော်တို့အဲ့အနီးနားမှာရှိတဲ့ကားတွေကိုလိုက်ကြည့်နေကြတာလေအဲ့ဘာဖြစ်လို့အဲ့ဒါပြဿနာပေါ့ကိုဝနာရေညိုပြပြရဲ့မိတ်ဆွေတယောက်ကကိုဝနာနဲ့ညိုကိုတွေ့သွားတယ်တွေ့သွားတော့ညိုရိုက်ခံတာပေါ့ဗျာโอ้สาวไอ้หลุดงี้ไม่ပြောပါနဲ့ဆိုမနေစားမှာငါပြောပါမယ်ဒီလိုကိုနာရေညို့ဖေဖေကညို့အခုချိန်ထိရိုက်တော့စီကံလည်းအရန်ကြည့်တယ်အရန်လည်းချုပ်ကျင်နေတယ်ပြောရမယ်ဆိုရင်တော့ကိုနာရေညို့ရဲ့ဘဝလေးရာလေးရွှေဘုံပေါ်မှာလာစံနေရပြီမယ်စိတ်ချမ်းသာမှုတွေလွတ်လပ်မှုတွေဆိုတာသူခင်ဗျာမရပါဘူး
ဟုတ်ပါရဲ့ဟိုကျမတို့တကယ်ကြရတယ်တနေ့တနေ့အိမ်ကြီးအိမ်ကြီးထောက်ခွင့်မရပါဘူးဟိုတော်တော်တနာစရာကောင်းတဲ့သူတရားပါရှင်။အော်အဲ့ဒါတော့သူတို့သားဖခင်ကိစ္စပဲလေဗျာကျွန်တော်လည်းမသိဘူး။ဒါပေမဲ့ကျွန်တော်နဲ့တွဲခေါ်တာလေးကိုတွေးတဲ့ယုံနဲ့သူ့ဖေဘာလို့သူတမီးကိုရှားရတာ။ ตุ๊ดตะมี้อยู่ไอ้เนี่ยไอ้เนี่ยเนาะไปถั่วตามหมดดิจม้ารู้จักไอ้เนี่ยยောက်นี่ได้เฉยมาโหยောက်จานนี่จองเนี่ยตวยก็ดาดิโหตวยเลยยောက်นี่ไม่กล้าโกนน่ะไอ้คันเนี่ยบาแท้ไปท่าดาแหละหุ่ดิอ้าวอะล่ะจ้อเหรอเปียพะเจ้าหลอกบาลุงๆอ้าจี้ตัวดิอะล่ะนี่มีบ้าตะตะมี้โซม้าได้ปုံซันเนี่ยไม่ดูတော့หูไอ้เสร็จแต่อึ้งโหยောက်นี่ดีว่ะตุ๊ดตะมี้เนี่ยปะตะไล่ซัดๆดิไม่กล้าไม่รู้อ๋อซัดๆ
Tadi guru dia mati lah. Tapi tadi aku bawa nak pom selain ni, no. Tu boleh tiba je. Tuh cari tu jaya masuk rumah. Siapa? Jangan jangan aku tak siapa bila. Ah, ah, soalnya aku bawa nak alam eh, kita nak kunci bawa, no. Jangan lagi. Kamu. Okay. ก็ต้องไม่ได้พูดอีกเลยเฮ้ยไม่ได้เนี่ยนุ่นก็ร้องลมหายใจชอบอยู่อะไรเฮ้ยโอ้งั้นว่าไอ้ลูกจะไม่เจอมาคู่หน้าเนี่ยตั้งนานละมาบัวเอ๋ตั้งนานละยานี่เนี่ยจุลาเมจุลานี่เนี่ยเต๋อจะจุลาเมปีเด็กก็จะเต๋อไม่จ้างเกี่ยมันนี่ยิ่งจะสกับจุลิเมฮ่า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 
ောင်းมามาเลยงารู้อ่ะดิเนี่ยก้าวสิเจนลุลุไล่ค่ะเนาะมางาไม่ค้านแม้เนี่ยเนี่ยนูตึกเซนน่ะชื่อเนี่ยส่วนเลยงารอบคาส่วนเนาะงาผิวติดกับสกายมาเปล่าบานะเฮ้တော်ကြာကိုဝနရငါဖေကိုထင်းနေလွဲပြီးမုန်းနေပါအောင်ဟေးဟိုအန်ကဲကိုမုန်းတာမမုန်းတာတဲ့အဓိကကြတာကိုဝဒနင်းကိုချစ်လာဖို့ပဲလိုတာလေတော်ဗျာနင်းတို့ခိုင်တာငါတခါလိုက်လို့မင်းငါတခါဆူခံရတယ်ဟမ်အဲအဲ့ဒါဆိုလို့ချင်းဟိုဟိုတနေ့ရလေကိုဝနနဲ့နင်းကိုနှစ်ယောက်တည်းတပ်ပစ်ခဲ့တာညာငါတို့ကျေးဇူးမတင်ဘူးပေါ့ဟလားเฮ้ยโหลีนี่ลีกูน่าเนี่ยลีเนี่ยหยอดแท้ลีตะตะละละหลุดตาลีสิทธิ์แท้มาลีโหเย็นบ่คุ้มล่ะหิดาวเนี่ยสิทธิ์แท้มาลุ่ยๆช้าๆลีไม่ผิดล่ะฮะลุญูอืมอ๋องามาหยอดจ้าเล่ตังเงินจริงชื่อมาไม่ออกล่ะเอาลุญูตะค้ามามาตั้วปูรอสิทธิ์ดอลุ่ยช้าอ่ะเอ๊ะเอริยาตาลีโหไม่เป็ดซีเน่อะล่ะลียีซาทาปูด้วยเซอร์วิสอยู่เด้ลูกกูตะบ้อทาไล่ห่าเนาะอืมอ๋องาบ่นักหาเราสุขันยามาเนี่ยนอกแต่ตะกาคู่ถั่วโพสีสีดีแหละป้อเนี่ยดูตัวเอามั้ยป้อหม่องหนองาเปียอะหลอหม่อปุหนอโหยี้ซ่าทาบ่ตะคาเล้ซินซ่าไล่ดาเนบะนะคาเราสุขันเนี่ยมาแล้วลุงาอะหลอบอกดาเนนว่าเสียมาอีซอเนนว่าปูตี้แหละอ๋อดีเลยล่ะโหอะห่าမျိုးสู่ดาละยี้ซ่าทาก็จะเฉยမျိုးมาแม้ย่าได้ฟีลิ่งမျိုးฮะเอลีโอ้นิกูไรอ่ะงารู้กูเสี่ยมายี้หลู่ตะโบท้าบิซื่อยินเนาะเนเนกูวนาเนี่ยโอ้นอกตัดตะกาตุซีซั่นไปย่าละบ่ฮะเหมียวกีตาร์ผู้บ่แม่เฮาบ่ฮะเนาะจ้อนนำแม่ควันน่ะเมนเนี่ยงานน่ะบ่ติดอูเจนห่มบ่ได้จนเนี่ยติดตาอูก้องแม่ตะมีโยปยาญแห่ง้ากว่าจ้อนเหี่ยวติดตาบ่จาได้อะคู่แลจนว่าอูก้องแม่กูสกาเปียวเจนโหลดีเนี่ยนี่ล่ะสอบเปียวจ้อมมาอูก้องแม่อเนเนี่ยกูซาตะมีกูซ้อมมาปုံซันบ่จาอูโหลจนเทนเฮ้ยเมนบ่เปียวไล่မင်းကဘာပြောလိုက်တာကျွန်တော်မြင်တဲ့အတိုင်းပြောတာလေငါမိပါပဲငါသာသမီငါစကားနားထောင်ရမယ်ငါခိုင်းတာလုပ်ရမယ်ငါထားသလိုနေရမယ်ငါမှန်တယ်ဆိုတဲ့အတ္တမျိုးနဲ့တော့ကို့သာသမီကိုကိုအနိုင်မယူသင့်ဘူးလို့ကျွန်တော်ထင်တယ်မင်းမိပါရီကမင်းကိုလို့ဆုံးမှာ
cenoh miba ni si dong aro, cenoh miba lu be sumar. Eh, elu dah sumar ke? Main dilo pengzam yo, dilo segam yo ringau lah dia miba. Masih orang cenoh miba yo, masih orang apa ni? Cenoh betul orang dengi makan. Ah, di kong kong ngan siap. Siap lepas ni, siap lepas. Hei, sangkut. Mana boleh siap? Hei, orang miba kau ni, balik labi orang ni, miba tua orang, biasa dekau main. Biasa nak so, cewa mama tu zaino. Hei, miba tua orang. ขมิ้นจุ๊กอ่ะตาวปะเทียวเฮ้ยลูกสาวคุณรู้อะไรซะอยู่ในจุ๊กเนี่ยตั้งไงยืนในเพียงนะขมิ้นเราเลยติดแก่เขาเฮ้ยเขาไม่ประสาไปทางเลยซะไม่รู้เส้นน้ำพี่คารวะเดียน้ำมาเลยเรื่องของมิ้นเนี่ยงาตัวมิ้นเนี่ยตัดตัดลงตั้งไงจะมาพิเศษอย่างไม่รู้ของมิ้นเนี่ยพี่จะน้ำพี่อย่างงาตัวมิ้นเนี่ยสุโปโซดีป้ามาไม่ใส่หูไม่รู้งาเดียวเลยงาตัวมิ้นเนี่ยลงวันปะ俺老公嘛，没啊，歇歇多难呢！俺不如送到，送进来，送进来。哎呀，搞不了。杨某妹，你介绍怎么有龙王的地？俺老公有俺妈的事。 哎，刘姨哥，刘表姐也陪不回，太搞麻烦。哎，你阿妈的，别别呀！我那呀，别老姨哥留下的，骗你吧，你妈。刘表姐也陪骗你的，这讲不咯？没抵抗他妈呗呀！哎，刘姨哥，刘表姐也陪了大表姐，这差几百下，爸爸顾不上用。这都是恁过来的刘姨哥。为谁的刘？公司的刘啊？阿里公的毛毛毛。这我都在这公，多毛了呀！俺还没上。 我看俺们班里有体改的表来的，这吃咖喱，俺谁个俺都听他的。哎，哎，你呀，把那吃的要素先，啊，对呗。哎，刘姨啊，都得米多，俺大姐用的么高，都没俺大的米的好吧？处处内内表来的少，有几多光三百五包王花？对家的娃娃，比如米八年过年啥的，得先有来西北包么包？俺那是六千来，明年冲咱来，恁过来我娃娘的。哎，俺来么讲的六六比来的。 那都别胡标你了不？那都俺怕乱话嘞。俺这旅游来身边没事了，没都得没有事。啊？好的嘞，都得没那不得没有身高他嘞哇？俺老妹儿的俺小妹来弄。没啊嘞哇？俺俺旅游真的是为么？你别讲个嘞，咱哪不讲嘞哇？啊，搞嘛旅游骗时间呢嘛不的，都陪我陪开呢。 明白了嘛？我那时候在讲，地老街上就小米在那讲好不咯？没啊，讲嘛了，可以用嘛，讲嘛好的话。给，明白了嘛？可以用哪一面的？就你那些了。 好的，大的面前过年啥事不是也都有，那是白的。那牛表姐，风表露了下巴了吗？嗯，提前呀，特别老多人清楚，表露下巴。哈哈，那是正好前刚嘛生米了呗，提前里头没他来过嘛呗。第六啊。 我姑丈，牛表姐，苏看伢的，也看伢的家了吧？俺姑谁么讲的风沙来着？我爸，我没单路子好，哪趟没路？爸，别别嘞，哥儿，哥不要干嘛，给母路看啥？牛表姐也皮啊，提出来叫你，怎么有？晓得啊，路，看那这边背着的，我老没路听不听。哥儿，你来米巴也乌天木奥嘛，你给这对吧？ 大妹，苦老的，瞧起来看啊，罗，比你看啊，罗么稀罕不嘛？嗯，不不要，牛么撇得那么撇啊，罗少嘛你妈吧？啊，牛啊哪来嘛不？哈，我们撇得那么撇啊，我说啊，我过路就怕，现在妈妈现在那么把这铺拉下来。哦，没吧？我不要牛都不会身上了吧？不都嘛，天天那那这只能谁不洗吧？多宝宝嘞！
အကြောင်းတစ်ခုခုကြောင့်ပတ်သက်ကြပြီဆိုရင်တစ်ချိန်ချိန်မှာဒီလိုပဲဖြစ်လာနိုင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကိုတို့နှစ်ယောက်ရဲ့အစင်တန်းတအားကိုပွားနေရတယ်။ဒါပေမဲ့တခုတော့ရှိရဲ့တော့ညို။ကိုကညို့လို့တော့မချမ်းသာပဲမယ်။ကိုတကယ်ချမ်းသာတဲ့လွတ်လပ်မှုတွေကြတော့ညို့လိုက်လို့ကိုမမီလူငယ်တယောက်ဖြစ်ပြီးလွတ်လပ်မှုတွေဆုံးရှုံးနေတဲ့ညို့ကိုသနာပါတယ်။ညို့ကိုအဲ့ပေါ်ရံကဲတင်ပြီးချင်တယ်။လူငယ်တယောက်လွတ်လပ်မှုတွေကိုစားသုံးနိုင်တဲ့သူတယောက်ဖြစ်ကိုဖန်တီးပြီးချင်တယ်။အမ်ဘာပြောရလဲ။ဒီမှာတော်တော်ရိုးတာဟုတ်အားကြောင့်လည်းတကယ်ချင်းနေရပြောတာဒီမှာခုချိန်နေကြီးစားတော့မထားဘူးသေးဘူးတဲ့အဲ့စကားတော့ကိုရှုံသွားပြီအဲ့ဆိုကိုညို့ထဲပဲပြောလို့ကိုကညို့ရဲ့ထာဝရချစ်သူအဖြစ်ညို့အတွက်စိတ်ချမ်းသာမှုတွေနေတိုင်းဖန်တီးပေးခြင်းနဲ့ညို့ဖုန်းချလိုက်တော့မနော်အနေဦးလေညို့ညို့ပြော AC ဖုန်းပြောလို့ရတယ်ဆိုဖုန်းခဏလေးကန်ထားပါဦးကိုညို့ချစ်တယ်ဆိုပြောပြချင那那老娘回来了吧謝謝那不要就說公公來沒到吧謝謝我就到哪的了就年年呗到吧我年年年年說就離離飄飄了吧謝謝那不就也不必卡來沒幫忙謝謝喏他們還飄你了欸哎呦你把他漏打咧我都我謝我也哭我都替了拉翻了聽了我都差幾萬比你錢把他漏打咧牛呢對錢了欸你把飄了ခင်ဗျမကြောက်ဘူးလားညိုပြညံ့နဲ့တွေ့ချင်လို့နားမကောင်းဘူးလားခင်ဗျာနားကောင်းတယ်နားကောင်းတယ်ဘယ်လိုလဲစကားပြဿနာရှာတဲ့စကားဖြစ်နေလို့ဟုတ်တယ်ပြဿနာရှာပါဒီနေ့ညကြုတ်ညိုပြညံ့နဲ့မတွေ့လို့တော့ခင်ဗျားပါပြဿနာတက်ပြီးမှတ်တာမပါပြဿနာတက်လို့မရဘူးလေကွာငါအရက်တော့တည်ငါဆီအောင်အလုပ်ဖြုတ်မှာကွာခင်ဗျားအလုပ်မပြုတ်ချင်ဘူးဆိုလို့ရှိရင်ညို့တော့ပြောလိုက်ဒီခြံရှိမှာကြုံရောက်နေပြီလို့တပြောလိုက်ဟာအဲ့တော့ပူဆိုးတာဟောအလုပ်ပြုတ်နေမကောင်းငါကောင်းစင်နေမှာစင်နေမှာဟမ်ခင်ဗျားကျန်တာစင်မွေးတာလို့လားနားကောင်းကွာဟေးမိပါလေလာပြောတာလေလူပြုံနေပါအောင်ငါစီကငါ့ကိုသတ်မာသတ်မာသတ်မာအဲ့ဒါကိုပြောနေတာခင်ဗျာအလုပ်မပြုံချင်ဘူးဆိုလို့ရှိရင်ကြုံပြောတာလေးကိုစိတ်အေးလက်အေးလေးနားထောင်ပြောပြောပါလေဝရန္တာရှိရတွေ့လားအေးအဲ့ဒီဝရန္တာကိုညိုခဏလေးထွက်ပြီးတော့ကြုံကိုထွက်ပြီးရှက်ပြသူ့ရဲ့မျက်နှာလေးကိုမြင်ပြီးပြီဆိုတော့ကြုံဘာမှမလုပ်ဘဲနဲ့အေးအေးဆေးဆေးလှည့်ပြန်သွားမယ်ဟေးအဲ့လိုမှမဟုတ်လို့ရှင်တော့ဒီနေ့ညဒီချမ်းရှေ့မှာပြဿနာအကြီးကြီးတက်ပြီခင်ဗျာဘာမှရှင်းလို့မရသေးဘူးအာဘေးကွာမင်းထင်တာတော့ပူဆိုးနေပြီကွာမင်းဒုက္ခပဲခင်ဗျာကြုံပြောရှင်းရှင်းလေးဗျာညွန့်ညာလေးကိုမြင်ရပြီကျွန်တော်ပြန်မယ်ဘာမှမလုပ်ဘူးမျက်နှာပြေအောင်မဲနော်တိကျလိုက်ဗျာညွန့်ညာလေးကိုတွေးပြရတယ်ကျွန်တော်ပြန်မယ်ဗျာမင်းစကားနဲ့မင်းတော့မင်းယောက်ျားနော်စမ်းမလားမင်းမဟုတ်ဘူးလေဘာလို့စမ်းရမှာလဲငါအရေးတောက်ချင်ယော့သွားမယ်ခဏဆောက်မစမ်းဘူးဟင်းဘာလဲဦးမဲဘာမှမလုပ်ဘူးလေးသာညိုဟုတ်တော့ညိုကိုခန်းတော့ကိုနေနေဘာလို့လဲဘာလို့ရှောက်ရောက်တာဟုတ်မှာချမ်းချေးပါလူစိုးတယောက်ယောက်နေလူစိုးဟုတ်တယ်ရှင်းစကားပုံစံနေရဆိုမရှင်းစကားကိုပုံစံရမယ်လူစုတမယမဟုတ်ဘူးဟိုစွတ်တရုတ်နိုင်တဲ့လူစွတ်တရုတ်နိုင်တဲ့လူဘူးလဲဘောနာဝနာဝနာဟုတ်ဟာဘယ်ဒီဝါလား
我们现在有没地方去叫他们啦？啊，你好哩，你好哩，我让他们出，要接尾巴的。你们哪里有对岸的都基于到边嘛没的？你们哪里有边岸的都抢先嘛？季节别到那下没的，都抢先嘛？季节别到那下的。我乌梅哩，现在姑姑在现在地方里边牛哎，喏，牛姑娘牛哎，我看哪里都出些别来的，喏。啊，乌梅了，现在你不干嘛吧？嗯。南阳青蛙比，卡没呀？卡没要？咦？没要的呀，没瓜，没要的。没个阿七的，没多少地呢，哈啦。好的，多少地的？阿古钱呢？有问人呢？啥？哎呦，没个问人表什么瓜？没个把皮塞进来的表。他妈没皮塞进，就个钱呢？有问人呢？叫你看我的看妈咪要不得，让多累着呢。嗯，你看我的看来偷打来着，啊，被他打来着。啊，叫我老弟们也舍得保护，看伢子下来叫我们修，看伢牛气的，看我那叫狗别来。叫我就要多买，比如说不多买，没地子要，趁钱别说多买，这一路没地子要呢。哎，他妈没好不收路线呢，看伢子一些苦苦逼倒的讲嘞，或者看牛苦头逼的讲嘞，那苦头就多不要来。哈。阿罗侬侬来瓜，没多少颜色的瓜瓜，没有俺过来过年也得来瓜。颜色咱没屋里，他们阿都叫我看不着哩，别买来都看。我这看我没有，我让那我太多点么了。嗯，阿弟不要看，阿拉你有看没？啊 ，OK， 阿拉就把就买药酱端没。过了那就吃那过年的新鲜味。你这把这边阿多少味觉吧的瓜，阿拉你第一个道歉的谁叫别的？他们阿会没道道不？够往道嘛了。โอ้ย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 โ
အဖေတင်းတင်းတို့ပြန်မှာတော့ဘယ်လိုကြောက်လို့ပါတောင်းမမှာနော်ညီမကိုတကယ်ပြန်စီချင်တာလား
တကယ်ပြန်စီခြင်းနဲ့ဆိုလို့ရှိရင်ကိုဖြစ်ပြီညို့ခုတကယ်ဒီလိုရှင်တခါပြန်ပါမယ်ဟင်ဒါတော့ဆိုတွေ့နိုင်တဲ့လူရဲ့ချက်လို့လို့ရအောင်ဟာအဲ့ဒါဆိုလို့ရှိရင်ကိုမျက်နှာပေါ်မှာမယုံကြည်ရတဲ့အရေးအယောင်တွေမိန်းကလေးတယောက်ပေါ်မှာအခွင့်အရေးယူနိုင်တဲ့အရေးတွေမျိုးမြင်နေရလို့လားဟုတ်လားအဲ့လိုတော့လည်းမဟုတ်ဘူးအော်အဲ့လိုမဟုတ်ဘူးဖြည်းဖြည်းလေးလေးနော်ဟုတ်မင်းမျိုးစင်းသားမှာပေါ့ဟောမစင်းသားပါနဲ့ညီမလေးလို့စင်းသားတယ်နော်ညီမလေးညီမလေးတကားခဏဖွင့်ပါဦးဟဲ့ညီမလေးစောရရှိတဲ့အိတ်နေပြီလားတကားဖွင့်ပါအောင်စို့ညီမလေးမိုင်ဒီလေအော်ဦးလေးရလေဟိုကော်ဖီတောက်နဲ့စကားပြောချင်လို့လေအဲ့ကိုခဏဆင်းခဲ့ပါအောင်နဲ့ဟဲ့ဟောဟောလာခဲ့မယ်ဘာဖြစ်နေဟောဘာမှမဖြစ်ပါဘူးတရေကားနဲ့ကြည့်ကြတာမကြည့်ပါဘူးအိမ်မက်ဆိုးလို့ပါမြတ်မက်လားဟောအိမ်မက်မအိမ်ရတဲ့ဘာအိမ်မက်ဒီမှာမှာလဲတခုခုဖြစ်နေရနော်ဖြစ်နေသလိုပဲမဖြစ်ပါဘူးဘာကြည့်ရလဲမကတော့စားလို့တရေကားတော့နေဖတ်နေသလားလို့ဟုတ်ပါဘူးเออสรปิ๊วๆเนี่ยๆขึ้นละกันเนาะฮะๆครับครับเดี๋ยวๆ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 สุดยอดเลยล่ะลูกโอ้โหดูก็ไม่อยากกว่ากูสุดยอดกว่าก็ไม่อยากกว่าพี่ๆๆมาเปลี่ยนมาพี่ๆแกเปียวกูจะกูจะหึกูจะเอาเปียวเนาะกูจะฮะฉิดๆๆตะเกตะเกเปียวเนาะจูถ่ายได้ถ่ายกูတကယ်ကြီးညိုပြန်ချင်းနဲ့ဦးအောင်မင်းကိုပေါင်းရပါသေးဗျာ။ဟဲ့။ငါတို့ကတော့ပြစ်မသွားရဘူးနော်။ဟင်း။ငါကမင်းတို့ချီရောက်တာလိုက်ပြီးတော့ချီရနေ။အခုညိုစီကအဖြေရတဲ့ကိစ္စကိုငါပြောလို့မရဘူး။ဟင်။ဘာဖြစ်လို့လဲ။ဘာဖြစ်မှလဲကွာမင်းတို့လည်းသိတဲ့အတိုင်းပဲ။ငါညိုစီကအဖြေကိုရချင်တာတဲ့။အဲ့လူကြီးကငါနိုင်ချင်တာ။အေးလေမင်းအခုနိုင်ရပြီပဲ။မင်းရတယ်။ဒီဟုတ်တယ်ဒါပေမဲ့ငါကငါမကြည်နပ်ဘူး။ညိုတဲ့ပတ်သက်လာလို့ရှင်ငါမတရားဘူးကွာပြီးတော့ငါရဲ့လုပ်ချက်တွေကိုညိုသိသွားလို့ရှင်ရောငါ့ကိုခွင့်လွှတ်နိုင်မှာမလားဟာမင်းကလည်းအဲ့လိုကြီးစဉ်းစားနေကြမလို့ပါဘူးကွာကောင်မလေးကခောက်တော်တော့မင်းအတွက်ပါဖြစ်လို့လေပြီးတော့ကောင်မလေးရောမင်းပုံမှာနှစ်နှစ်ကကရှိနေလို့မင်းကယုံနေလို့လားဟာညိုငါရှုံချင်တယ်ကွာဘာဖြစ်လို့လဲဆိုတော့သူနဲ့ငါတွေ့တဲ့အချိန်တိုင်းမှာသူငါ့ကိုတကယ်ညှိနေဆိုငါသိတယ်ကွာပြီးတော့ညိုရဲ့ရိုးသားမှုလည်းငါ့ကိုဖန်ဆားလိုက်ပြီကွာ။ဟဲ့ဟောကြီးကြည့်လေလို့နော်ကိုစင်နဲ့ကွင်နဲ့ကိုပြန်မိနေအောင်မယ်။မိလည်းမတတ်နိုင်ဘူးကွာ။ခံစားလာရတဲ့အတိုင်းပဲ။ဟဲ့အချစ်ကိုရှော့တွက်လို့မရဘူးနော်။အချစ်ပါညိုတကယ်ရောက်လာရတော့ရောက်လာပေါ့ဖုန်းနဲ့မှသူပဲနမူနေစာရေးလုပ်ပြီးတော့ရောက်မလာရင်မချစ်ဘူးလေးပါနဲ့ပြောပြီးတော့ဒါဆိုရင်ကိုကအဲ့လိုသားမပြောခဲ့ဘူးဆိုရင်ညိုကထွက်မလာတော့ဘူးဟာဘာလို့ညောင်းလဲအခုရောက်လာပြီပဲဟာကဲပြောဘာပြောမှာညနာလေးကိုကြည့်ကြလို့ဟာဘာလို့ဖုန်းဆက်ပြီးတော့အတန်းသာခေါ်လဲโยวากูบลาวที่ฉิดตะเลยสอติชินโซซ้ําจาไล่ไปโยโยอู้หลูမျိုးเดียวแท้ถั่วลาเลยสอลางั้นเลยกูติ๋ยวเนมาเปียวป่ะล่ะมายูติพ้าล่ะบ่พี่รอแล่แลโทรอ่ะดิเดี๋ยวอคุชิเทียนเตียนลามาเมนโหลแล้วเปียวไปอ่ะโยวาพี่เยซีกั้นนี่ก็พอกเพชรพี่รอถั่วลาเลยสอเดี๋ยวโหลမျိုးอินเนอร์ลงเช่นพี่สู้หว่าโหลไยขันมาจ๊ะล่ะ
那老苏看下也看下了，现在对着你说，穿不拉吧，你老妈没啦？我这里没得我去了，喏。俺现在帮了。不喽？不对嘞，现在帮了，这嘛一路等你找得到，我都不要了。这边的老大们也加油，看那有样熬嘛，这嘛来找的还蛮久的了。哎，他的姐 Lisa， 哟，哥得吃的点牛，我来给他吃。你家娃干什么？啊，不骗嘞，你娃呀，他过去都来，他的有吃酒啦，供酒啦。我想吃肉做的边弄的。啊，你娃来看哪里吧？我，看那么多啦，牛皮边来不穿呀，棉衣留的嘞，牛爱吃乌，牛来不给。不能不能不能，当我妈是这个话，我不能。不能我牛哥的话，叫我妈有啥意思？嗯嗯，我这要这边嘛，我叫不来不嘛，我叫不。哦，但是也路快比较行，没有来不嘛呗。是。好些的路我们走，要跟他进去吧，好吗？你来了，这个嘛，太太太远了，你太多了。我就买了，我给你一个，我当我当当王路啊，我塞不住啊，啊，太扎心了。都他妈的瓜，老叫我买来了。他等我问你了，不行。他只有养我，马路看半天，我小红色的。啥颜色的？我看养老嘛。啊，看养老没？哎，好嘞，我马路你得看，我一路路的养老嘛嘞。这个路啊，我马路个家伙，那那啥了都就比他那边说那么养老路嘞，马路三里地路呀嘞。啊，好，拜。没人来过，哎，这是俺爹他妈给我来穿的，好。哎呀，没人来，俺说看俺背的，你这块穿几多嘛的多？哎，恁那时候俺说九比多嘛背的，哎，没三样了嘛。哎，俺的是的呢，我这路背我没来过，哎，看见俺路里有一些俺娘都先偷嘛。哈，没哈嘞，我天天把那给啥都到井里吧啦。哦，俺那叫没了，俺爹来来了。哎，恁那时候看看不老的嘛。啊，你就这里的，哎，给啥叫好？没，就那路啊，这老离到那座，这那个离的，这那那啥都别想不下去了。哦，苦了这个白细胞美女，我那边第六排没人要了，加班去养猫。该把那些查来吧，有什么难的？苦了这又给你们原来不会了。他那里，那不让他。他那么多人女，过个啥过线了呢？老牛那爸妈不在。不会表面的，哎，不是那边呢，因为我身边的嘛。啊，对。哎，不是那边有人女，人家就回不来，谁就让猫。哪里那些钱？你是真来搞的？我今儿我买了满牛皮的，特别稀巴了嘞！我今儿等我屋里去满牛蛋，没给我做嘞！我当面用绿带和八杠五的骗你们来说了，堆积完了的。你跟我们讲呢？这乱麻难的，不如生牛的，心里面我们对了。我这都请姑娘来吧，八皮了，好点不啦？我满牛姑娘了，我你跟我来看来点都满牛塞钱他们，好点不啦？好吧，俺说先，咱们那地两天先来办了。好个吧，这都难的，我今儿我姑爷今儿三天多回来着呢。嘿，嘿，该多还没，俺们表没办了。好的，我爸妈没表了，你给说，要不留心么来？在哪里？我等俺叔看伢有来不？给，有意见了没？哪天就要来不为呢？有，明天生日是过元旦的，说的给啦。哦，俺过来没背来的哩，把老大来挂。嘿，后边啥时候表表演变美那边？没有，俺那没呀嘛不，我那把老来是俺弟姐呢。哦，啊偏爱谁呢呀呗？俺要等眼睛修大面对了，他对面都带老多了。哼，这单说完咯，俺都留给看娘多呗。嘿，没得，恁都拍表那家了。牛，没我那我塞得偏来着瓜。哈，还能偏嘛嘞？哈，我偏了没呀？我苦帮咱来做，我那白龙帮咱偏你比瓜。好的，你用啊，我那来熬对嘛，龙王妈多呗。唔好，俺说你都听的呀，龙王唔好不？都嘛得看我开开偏你呀哈！我八姨是会留下的，俺是冇拉表，俺阿公拢家的，俺叫俺偏些比来的啊。小家人也妈呀！
မင်းမသိသေးပါဘူးညီမဟင်းသူတို့တွေလှည့်စားတတ်တဲ့ပညာငါတို့မင်းကြီးတွေတာတယ်ကွာဟုတ်တယ်ဘာမှအတွေ့အကြုံမရှိသေးရငါတို့တငယ်ချင်းငါတို့ကြောင့်မနစ်မောစေချင်းအကြောင်မင်းဝနာအမြန်ဆုံးသာဖြတ်လိုက်ပါတော့ဟုတ်ပါလားညီမအလောက်လုံးဝမထင်ပါဘူးကွာသူတို့ခုဖြစ်နေတဲ့ပြဿနာဟုတ်မဟုတ်မင်းတို့စုံစမ်းကြည့်လို့ရတာပဲအေးစုံစမ်းကြည့်လိုက်လို့ဝနာငါတို့ထင်ထားသလိုမျိုးပိုင်းလုံးတယောက်ဖြစ်နေရဆိုရင်တော့မင်းပါလုံးမလဲအဲ့ခါကျငါစဉ်းစားရမှာပေါ့ဟာအေးစဉ်းစားစဉ်းစားဝနာမင်းရဲ့ချစ်ဦးဖြစ်နေပြီမယ်လို့မင်းအတွက်ထိခိုက်နစ်နာတဲ့အပြုတ်မှုမျိုးတွေလောက်လာမယ်ဆိုတော့ငါတို့ကတဲကြီးမခံအောင်နော်ဟုတ်တယ်ငါတို့မင်းအဖေကိုပြောတဲ့ရင်ပြောမှာနော်ဟုတ်တယ်ညီမလေးတို့မပြန်ကြသေးဘူးလားခဏနေကြရင်ဦးလေးပြန်လာတော့မှာဟာရန်လေမိသားစုကခုပဲပြန်တော့မှာပါညို့အဲ့ဆိုငါတို့ပြန်မယ်ဘာပြောထားလဲမင်းနဲ့နော်ပြန်မယ်မင်းညီမလေးဘာလေးပြောထားနေလဲဘယ်လိုသွားကြအောင်လို့လဲမာကြီးရန်လေအလကားအနေနဲ့ကြောက်နေပါနဲ့ဘယ်မှမသွားဘူးသူဟာတတိကြီးကောင်းနေလိုက်တာလေခဏခဏကြားငါကောင်းကြည့်ရအောင်ပဲမင်းငါအရင်ရှိပါလားလို့ပြောတယ်။ဘယ်ပြန်ကြတဲ့တွေ့ကျင်လို့။အဲ့ဟာမင်းလူမဟုတ်ဘူးလား။မင်းကငါလူလို့ပြောခဲ့တာ။ငါသမီးနဲ့မပတ်သက်ပါနဲ့။လူကမွေးထမ်းရင်လူလို့နားလဲရ။အခုဆိုရင်ညိုပြန်ကြတဲ့ကျွန်တော်ရဲ့တနေရင်တန်းအသိကြတယ်။ဒီအချိန်ဥကောင်းမြတ်ပြန်မရောက်သေးဘူးထင်လို့လူနဲ့စကားပြောဖို့တားခဲ့တာ။မင်းငါတော့သားကိုဆွတ်မင်းခုချက်ချင်းငါခြံချေးအထွက်မသွားရင်မင်းမသွားခြင်းနဲ့ငါအခုပြီးတယ်ကောင်းပါပြီဒါကဥကောင်းမြတ်ရဲ့ပိုင်နဲ့ဆိုတော့ကျွန်တော်ဘာမှတိုက်ခံပြောမလို့ဘာဒါပေမဲ့ဥကောင်းမြတ်ကိုတခုတော့ပြောခဲ့မယ်ဒီခြံရှိရနေပဲကျွန်တော်မောင်းထုတ်လို့ရမယ်ညူပြညက်ရဲ့ရှင်နေရတော့ဘတော်မှမောင်းထုတ်လို့ရမှာပေါ့ဒီမှာတက်တယ်ဒီလက်ဆွေလေးကိုဥကောင်းမြတ်ဖတ်မယ်တော်ရမယ်ဟဲ့သမီးနဲ့ပတ်သက်ပြီးဖဖေဘက်ကဘာတွေများပြက်ကွက်ခဲ့လို့လဲသမီးဟမ်ဖဖေဘက်ကဘာတွေများယော့နေလို့လဲဖဖေမှာဘာအားနည်းချက်တွေရှိလဲသမီးပြောလေသမီးဟာအလုံးမရှိဘူးဆိုရင်ဖဖေတော့ဘာလို့မငဲ့တာလဲသမီးဖဖေမျက်နှာကွာတစ်စက်လေးတော့ဘာလို့ပြန်မကြည့်တာလဲသမီးရဲ့သမီးဘာလို့မလုပ်လဲခဲ့သမီးဘာလုပ်တယ်ဆိုတာသမီးကိုသမီးအသိဆုံးသမီးလောက်တာလဲသမီးအသိဆုံးဖဖေမကြိုက်တာလဲအကောင်လုံးသမီးလုပ်နေတာဟာဒီမှာသမီးဖေရဆင်းတာမခွဲကြတတ်ဘူးဆိုတော့တမီးသိတယ်။ဟေးဒါပေမဲ့ဖေတို့အတိုင်းဝိုင်းကိုနာမည်ဖြတ်မဲ့လူမျိုးဖေတို့ဂုံသိက္ခာကိုဖြက်စီးဆော့ကားမဲ့ကောင်မျိုးတော့ဖေဘယ်နည်းနဲ့မှလက်မခံနိုင်ဘူးတမီးအထူးသဖြင့်ဟောဒီငါတမီးကိုလူရကာကကဲ့ရဲ့ရှုံချတဲ့အဖြစ်မျိုးရောက်အောင်ဖန်တီးမဲ့ကောင်မျိုးကိုတော့ဖေကအသက်နဲ့လည်းပြီးကာကွယ်ရမှာပဲအဲ့လိုကိစ္စမျိုးအဲ့လိုလူမျိုးကိုတမီးရလဲပြက်ပြက်သားသားကိုညှင်းဆန်းရမယ်တမီးတမီးဖေဖေဘသူ့ကိုပြောနေတယ်ဆိုတာတမီးသိတယ်နော်
ตัวเปเปเปียวตะหลอกเลยไม่เข้าได้ป่ะที่โลกกองမျိုးบาลูเมียกากวยเนี่ยอะไรแล้วตะมี้เฮ้ตะมี้ไอ้โลกกองမျိုးอึดเนี่ยพะเพ่โอ้อไตขันลงหมดตะมี้มาตัดดิชินี่ล่ะเฮ้ไอ้โลชิลาบีสู้เห็นเนาะตะมี้หลุเร็งขันได้ยาบีดีกองสิย้ายเนี่ยลุยกับบาอูดีนี่แหละสอตะมี้ตีล่ะตะมี้อ่ะป่ายใส่หมู่ฤโห อะล่ะพะเพ่บ้าจ้องเปียวနိုင်เลยตีล่ะตะมี้ก็พะเพ่เมียจะโนอูเว่ปี้แก่เดะตะมี้เนี่ยเล็ดสุดเลยอะกูดีก้องสีหยอกเลยพี่อะล่ะตัดติเลยดีก้องอ่ะดีเล็ดสุดกูปะไปแล้วเลยพะเพ่ก็บลาวที่ไม่ย้ายซ่อกาวะเลยสุดตะมี้ติเหรอพะเพ่เย็นเนี่ยมาบลาวที่ไม่คันที่ไม่คันตาเพ่มเลยสุดตะมี้กูจินซาจี้ซะมาหมอบะเพ่ตะมี้ไม่เปียวเน่รอตะมี้ ဒီကောင်ဘလို့လက်စားပြီးတမီးကိုဘလို့သိသွင်းပြီးရအောင်ယူသွားတယ်ဆိုတော့ပြပစ်တည်တယ်ရှောက်ကြပိုင်လုံးဆိုတာကွာဖပိကြားယူကြားဘူးလားမမြင်ဘူးကေအဲ့ဒါဒီကောင်အဲ့ဒါဒီကောင်မဲထောက်တမီးလက်ကိုလက်ခံရမယ်ဟုတ်ပါပြီဖပိဆွဆွရိုင်းမဟုတ်ဆိုတာတမီးသိနေတယ်ဖပိတမီးရှင်းပြကွယ်ပေးပါဖပိရေပြီးမှဖပိတမီးကိုကြိုက်တယ်လို့အပြစ်ပေးပါတမီးကိုအပြစ်ပေးဖို့တယ် ဖေဖေဒီတဲ့ပုံပြီးစိတ်ဒုက္ခမရအောင်စဉ်းစားပေးပါလားသမီးတီလိုကောင်မျိုးသမီးဘာမှတ်နေတာလဲဟမ်တမီးကောင်သမီးနင့်မောင်အောင်ရီးဝဲနေလားသမီးဟာလာဟေးအရမ်မျိုးဆိုရင်တော့အရင်ဆုံးဖေဖေကိုတတ်လိုက်တာအေးတယ်သမီးဟာဖေဖေတမီးအနောက်တွေဒီလည်းမရီးရွဲပါဘူးအခုဖြစ်နေတာဖေဖေသမီးပေါ်မှာနားလည်းပေးဖို့လေတခုလေးပဲလိုတာပါဖေဖေဟာဒီစကားကဖေဖေပြောရမှာသမီး သမီးတို့ဒီအရွယ်အထိရောက်အောင်မဲ့တော့မဆုံးအောင်ပြုစုဆောင်ရှောက်ခဲ့တာဖေဖေသမီးကဖေဖေကိုနားလည်ပေးရမှာမိဘရဲ့ဂျေစုတရားဆိုတာသမီးသိလားအဲ့ဒီမိဘဂျေစုကိုမဆက်နိုင်နေမစော်ကားဟုတ်သမီးအဲ့ဒါသားသမီးတွေအတွက်အကြီးမားဆုံးအပြစ်ပဲဖေဖေတလောက်ပြောနေတဲ့ဂျာက သမီးကဖဖေ့ရင်ကိုခွဲထွက်သွားပြီးမှနောင်ထရရနေအောင်မယ်ဆိုရင်တောင်ဖဖေ့မှာတေးရပါသွားမဲ့ထန်ရလေသမီးကြောင့်ပဲသမီးခုပါလို့ပါလေသမီးဟမ်သမီးအဲ့ဒီကောင်ရဲ့တံပိုးကလေအဲ့ဒီလက်စွပ်တခွင်းနဲ့ပဲပြီးတဲ့ဆိုရင်ဖြတ်လိုက်တော့သမီးရဲ့ဖဖေ့မနှမြောင်းသမီးဖဖေ့ကိုငဲပါအောင်သမီးရဲ့ သမီးမှာစဉ်းစားဆင်ခြင်တတ်တဲ့အုံအောင်ရှိပါတယ်။သမီးကိုသမီးဒီတဲ့ပုံပြီးစိတ်မိတိခိုက်စေချင်ပါဘူး။ဘာပြေးလဲမခံစားခြင်းပါသမီး။သမီးခေါင်းရေးထားပြီးစဉ်းစားနေပါလား။ဒါသမီး ဒီခြံရှိရနေပဲကျွန်တော်မောင်းထုတ်လို့ရတယ်။ဘူပြညာရဲ့ရှင်လည်းတော့ဘတော်မှမောင်းထုတ်လို့ရမှာမဟုတ်ဘူး။ဟယ်လို Hey Meju. ဟုတ်ကဲ့ဦးလေးကျမပါ။တမီးရော။ဘောရကသူ့ခမ်းပါပါ။ နေအောင်ပဲရောက်လာတော့ဟာကျမအိမ်ထဲမှာပါဟိုကြွထင်းနေတော့ဖွက်လဲခြံထဲမှာရှိနေပါတယ်ဦးလေးတမီးကသူ့အခန်းထဲမှာဟိုအေးဆေးရှိနေတာဟုတ်ရဲ့လားဟာသူ့အခန်းထဲမှာသူအေးဆေးနေပါတယ်ဦးလေးရဲ့စိတ်ချပါဟိုကျမတို့ကလည်းလေခြံထဲမှာရောအိမ်ထဲမှာညို့ရောလေလုံးဝမက်ချစ်လို့ပြစောက်ကြည့်နေပါတယ်ဦးလေးအဲ့လိုမပေးဘူးအေးဒါဆိုလည်းပြီးရောတေချာကယူဆိုင်နော်ငါခဏနေကြပြန်လာမှာဟုတ်က
Thank you.
又傻了，又路过月大那边，不比你强几年。姑，不能回来嘞。不能回来嘞，姑。哦，牛爷，这都让家里边姑妈被灭了。我不，我有多少了？不要他，不要家婆灭他了，不能要了嘞，路。为你家两家我来没回来了。你来说理由，都要得看嘛是有点难比的。听了说，可能就点没心里头说，哎，我身边那嘛，我爸不都没养哪嘞？哦，哎，皮皮的工了，胡刚跟爸伊，哎，刚老见了。哎，爸皮罗嘞？牛姑婆嘛，得给吃了嘛，吃了说，都要三代几家拿嘞。嗯。哎，婆嘞，去年今年嘞，以前我观察你那家罗，姑爹天天陪胡爸嘞。走路的呀嘞，有些结果没有那样撇多了不？嗯，罢了，果没有了。没有那么薄，没有耶啦。给吧，谁搞我的吧呢？啊，古罗哩，有些结果，走路话嘞，老王来看大病，古话嘞，绝没个胸肌大病。俺那讲嘞，听了说了，有些没要想变步步的，我就啥给他不？哎妈嘞，有些陪你来对对，公路修些个开工啦。牛，嗯，这来说牛，牛被别人抓来着了。嘟哒哩哩哩嗦，古哈哩哩只追个看啥鬼戏嘞？半里撇清个，用半流泪么飘起，面色赤赤苦赤赤，眼睛撇不离。佩佩阿林，你来说讲，哥哩天天也是干了，叔叔也是干了，命还没表嘞，别的哪都苦，对他那么熟，咱们来表了，佩佩么对呀？古路爸爸在我妈妈心里留着要干的，牛路以前吃的比，比干生的，以前我吃些高呢，吃都掉下来了，以前牛肉呢松松多呀肉没，哎妈搞的古路。牛，哥陪我妈妈上小学呀。哥一个人就陪我妈差不多。别闹别扭，都家牛皮皮偏了路，追到路线，姑家牛地铁不比苏看你呀嘛，人家看你呀嘛，你根本偏轻牛哎，姑到了没呢？
小明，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 
ဆင်ကောင်းလိုက်တာကိုကနာရဲ့ညစီရတယ်ကျွန်တော်အကြောင်းဆုံးသိခဲ့ပြီပါပဲကျွန်တော်တို့အထင်လွဲခဲ့မိတာတောင်းတောင်းမှမှာလေနော်နော်ဖြစ်ပြရပြောနေပါနဲ့တော့အခုချိန်မှာကိုဝနာတာအကောင်းဆုံးဖြစ်အောင်မလုပ်ပေးကြမစဉ်းစားရမယ်အေးပါဟဲ့တော်တော့ဘာမှစဉ်းစားပေးကြမလို့ဟောဘာပြဿနာမှလည်းမရှိကျွန်တော်ရှောက်ကြပြီးတော့လူနေရွေးလို့ဆိုတာကျောင်းလိုက်ရှောက်ဘူးလေဟာဟဲ့ရောမင်းအဲ့လိုမပြောနဲ့လေငါတော့ကငါတို့ရန်ဖြစ်ပြီးရောက်တဲ့ပုံစံနဲ့မတူဘူးကွာမင်းကလေဟုတ်တယ်အခု iPhone ကြီးလုတ်ထားတာလေပိုင်နဲ့ကျူးလို့မလို့ရောဘာလို့ရှောက်ရှောက်ခက်နေတာမင်းပြန်ပြို့လွယ်မယ်မထင်ဘူးနော်ရောတော်တော်ရက်ဆက်တဲ့လူကွာအဲ့လိုမှတင်ငါလက်စော့ပြန်မပေးခိုင်းပါဘူးကွာဟာဟဲ့ဟဲ့မင်းလိုမပြောနဲ့လေအဲ့လက်စော့ငါတကယ်လိုချင်လို့ယူထားလိုက်တာမင်းကြောင့်ငါယူထားလိုက်ရတာလေပြီးတော့အဲ့လက်စော့ကြောင့်ပဲအဲ့လူရန်ကောင်ပိုင်းလုံးနေပါလေပြောနေတာကွာပြန်မပေးလို့ရမလားမျိုးအထင်လွဲလာတာစားလို့ရှင်ငါဒီထဲမှာနေရတာဘာမှမဖြစ်ဘူးအေးဆေးပဲခင်ဗျာအာကိုမနာရေကိုမနာရေစေရင်မှာကျွန်တော်တို့သိပါပြီအဲ့တော့ကိုမနာကိုအခုညီပေးလို့ရအောင်ကျွန်တော်တို့အားလုံးစဉ်းစားကြမယ်နော်နော်ဟိုဖြစ်နိုင်ရင်မျိုးအဖေဒေါသပြေသွားကျွန်တော်တို့တောက်တောက်မှန်မေးဟုတ်တယ်နော်ဟာလုံးဝတောက်မှန်စရာမလိုဘူးနော်အဲ့လူကြီးကျွန်တော်ကြောင့်လုံးဝတောက်မှန်စရာမလိုဘူးတောက်မှန်လို့ရှိရင်ပြေသွားလိမ့်မယ်အဲ့လူကြီးနဲ့ကျွန်တော်နဲ့ဂျားထဲမှာအမျိုးတည်းတစ်ခုကရှိနေမှာအောင်ဖြစ်ပါခဟဲ့မင်းအားလုံးဖြစ်နေအဲ့ဘက်ရောငါတို့ဘာသွားလို့အောင်လဲပြောဟာဒုက္ခပါအဖို့ကြီးအောင်လုံးမလိပါနဲ့ပြေရပြေကြောင်းပြေစဉ်းစားကြမယ်လေဘယ်နဲ့စိတ်နဲ့မှမရှော့မင်းဘာမှလုံးစရာမလိုဘူးခင်ဗျာအဲ့လိုကြီးဒီလိုပုံစံနဲ့ငါ့ကိုလှုပ်နေလေသူ့တတိယသူ့ကိုမုန်းနေလေပဲသူ့စိတ်နဲ့သူလှုပ်ထားလိုက်ရခင်ဗျားတို့ကျွန်တော်အကူကြီးတို့ကတောင်းချင်တယ်အော်ပြောပါညို့အိမ်ကိုမရောက်ရအောင်သွားပြေးပါအော်ပြီးလို့ရှိရင်ကျွန်တော်ဒီမှာနေရတာအဆင်ပြေတယ်ဘာမှမဖြစ်ဘူးအေးဆေးပဲလို့ကျွန်တော်ကိုစိတ်မပူပါနဲ့လို့သူကျွန်တော်ကြောင့်ခံစားနေရတာကိုကျွန်တော်စဉ်းစားလို့ရှိရင်ဒီထက်မှကျွန်တော်ဘယ်လိုမှနေလို့မရဘူးလို့ဗျာသူ့ရဲ့စိတ်တက်တက်ရတက်တက်ကြောင်းလေးရသွားပြီဆိုရင်ကျွန်တော်ကျေနပ်တယ်စိတ်ချပါကိုမနာရေကျမတို့ညိုစီကိုမရောက်ရအောင်သွားပြီးတော့ပြောပေးမယ်နော်နော်စိတ်ချကျေးဇူးတင်ပါဟာတမီးအင်းနဲ့တောင်းမှမဟုတ်ပါဘူးတမီးကြောင့်လူတယောက်ဒုက္ခရမှဖြစ်မယ်တမီးမဖြစ်စေချင်ဘူးဖဖေရဖြစ်စေချင်လို့လားဟာဒါသူ့တိုင်းနဲ့သူ့ကံဖြစ်တာတမီးမဟုတ်ပါဘူးဖဖေတမီးတို့ကြောင့်ဖြစ်သွားတာပါဒီလက်စွပ်နဲ့ပတ်သက်ပြီးတော့လည်းဖေဖေကသမီးရှင်းပြခဲ့ပြီလေဖေဖေသူ့ပေါ်မှာထားဒေါသတွေအမျိုးတွေကိုလျှော့လိုက်ပါတော့ဖေဖေရဲ့ဖေဖေသမီးပြောတာကိုလက်မခံမနဲ့ဖေဖေသူ့ဒီထက်ပိုပြီးဒုက္ခရောက်လုံးနေအောင်မယ်ဆိုရင်သမီးအသက်ရှင်ရနေနိုင်တော့မှမဟုတ်တော့ဖေဖေသမီးဘာစကားပြောလိုက်တာလဲဟမ်သမီးစကားရဲ့အတိတ်ကဘယ်အထိရောက်သွားလဲသမီးသဘောပေါက်လားသမီးစလာမပြောပါဟာငါသမီးอ่ะငါထင်ထားတဲ့တော့အများကြီးပို့ပြီးမိုက်မဲနေပါလားဟမ်သမီးအဲ့လိုကောင်ပြောအတွက်နဲ့များကွာသမီးကဒီလောက်ထိပေးစားဖို့လိုလို့လားတန်လို့လားသမီးရိုင်းနားမလဲဘယ်ပေးရဲ့အခုချိန်မှာသမီးချောင်းသူခံစားနေရတဲ့ဒုက္ခတွေကလွတ်ပြောက်ဖို့ပဲအရေးကြီးတယ်ဘယ်ပေးဖေဖေအဲ့တော့တမီးပေးစမ်းနိုင်ပါဖေဖေတမီးဘလို့ပေါ်စမျိုးနဲ့နေစစ်ဖေဖေတမီးဘလို့ဖြစ်စေချင်ဖေဖေနေဖေဖေဟေးဟေးအဲ့ဒါအဆိုးလေးအကောင်းပဲအဲ့ဒီစကားမျိုးကဖေဖေတိုက်တမီးဘက်ကအဲ့လိုတောင်းဆိုလာပြီဆိုဖေဖေကလည်းဂရီတကူတောင်းရတယ်ပြင်းနေတာပြောပါမယ်အဲ့ဒီကောင်နဲ့တသက်လုံးမပတ်သက်ပါဘူးဟေးအဲ့ဒီဂရီကိုတီးမယ်ဖဖေးစိတ်တိုင်းကြနေပေးနိုင်မယ်ဆိုရင်ဒီကောင်ကိစ္စဖဖေးရှင်းပေးလို့ရတယ်ဘယ်လိုလဲသမီးဟင်Thank you.
ဘဖြစ်စတဲ့ကြဖြစ်စရပါမယ်ဒါမဲ့တို့အမြဲဆုံးလုပ်ဖို့လိုရနော်ဖေဖေဒါနဲ့လေကျွန်တော်တို့ကတော့အလုပ်တွေရှုပ်နေကြပြီချင်တယ်။ဘယ်လဲရပ်ပင်ပန်းနေကြပြီနော်။အော်တကယ်တမ်းပင်ပန်းလာညို့ပါရှင်။ဟုတ်ပါရဲ့ညို့ကသူ့ဖေနဲ့တိုက်ပွဲဝင်ခဲ့လို့သား။ဟမ်ညာလေဘလို့ဘလို့အဆမရှိစုံချီဒုံးဒီကြီးဖြစ်နေတယ်။အခုသဘောငါပြောပါမယ်။အာဒီလိုပါကိုနာရဲ့ကိုနာအခုလိုအမခန်နဲ့ထွက်လို့ရအောင်ပင်ပန်းခံနေတာညို့ပါ။သူ့ဖေနဲ့လည်းတော်တော်လေးကိုအတိုက်ခံဖြစ်ခဲ့ရတယ်။ကျွန်တော်ကြုံပါတယ်ဒီဒီဟာကြတော့ညို့စကားကိုဥကောင်းမြက်ကနားထောင်တာပဲเนาะမမေတန်တို့ဒီနေ့တို့လို့ရှင်ပြောပြလိုက်ပါကျွန်တော်သူ့အရင်ကျေးဇူးတင်ပါတယ်ဟုတ်ပါပြီးတော့ချစ်လေအရင်ချစ်ပါတယ်ဟုတ်ကဲ့စိတ်ချပါရှင်အော်ကိုနာဘာလို့အလဲလိုအပ်တာရှင်ကိုနီပေးဖို့ညွှန်မှလိုက်ပါဟုတ်တယ်ဟုတ်တယ်ရှာပါလိမ့်လားဘာမှမလိုတော့ဘူးအခုလောက်ကိုနီပေးတော့ကျွန်တော်အရင်ဆုံးကျေးဇူးတင်ပါတယ်ဟုတ်ပါဟုတ်အဲ့ဆိုရင်မိသားစုအခွင့်ပြုပါအောင်နော်မင်းအာမခံနဲ့လွတ်လာတယ်ဆိုပေမဲ့တရားရုံးမှာတော့မင်းမှုသွားအမှုလာတယ်မင်းရင်ဆိုင်အောင်ပါတော့ရောငါသိတယ်တာသိမိချင်းကိုကျဲမစားပဲနဲ့ငါ့ကိုအထက်အရောက်ပို့လိုက်တယ်အဲ့လူကြီးနဲ့ငါနဲ့လည်းအကန့်မပြတ်သေးဘူးဘနာမင်းစဉ်းစားလို့နော်အဲ့ဒီလူကြီးကမင်းကိုဝိန်းနဲ့တောက်လျှောက်ဖိနေတာဟာလုံဆန်းပါစေကွာညိုငါဘက်မှာရှိနေတူတူငါ့ကိုဘာမှလုပ်လို့မရဘူးဟေးအဲ့ဒါကိုလည်းအဲ့လူကြီးသိစေရမယ်ဟုတ်ကဲ့မင်းရှိပါတိတ်တယ်ရှူတယ်လေပါနဲ့ကြာကျွန်တော်ပါခုပြောနေတာဘာလို့အနာလေဟဲ့မင်းကဘုံဘာအကြောင်းနဲ့မှဆက်ဆရာမရှိဒီတစ်ပတ်အတွင်းခင်ဗျားသမီးကိုကြုံရအောင်ခိုးမယ်ဟဲ့ဟဲ့မင်းလောက်ကြည့်ပေါ့ကွာမင်းတို့ငါပြောမယ်နာအိမ်ရဲ့ဒုံကြုံရဲကိုခုရက်ပို့ပြီးကယူဆိုင်ပေးကြပါနေရောညရောအတွက်ပြောတာနော်မင်းတို့အားလုံးကငါဆွေမျိုးတွေဆိုလဲမမဘူးဒါမှမဟုတ်ငါယုံယုံကြည်နဲ့မင်းတို့အပ်နေတာမင်းတို့တာဝန်ပေးနေတာအေးဟိုအိမ်ရဲ့တခါလို့အဖြစ်မျိုးဖြစ်လာခဲ့ရင်ကွာငါချန်တဲ့ဝင်လာတဲ့ကောင်ဟာလीဘလို့ကောင်မျိုးပဲဖြစ်ဖြစ်မင်းတို့အလွတ်မပေးနဲ့အလျှော့မပေးနဲ့ကွာမင်းတို့စိတ်ထဲမှာစိတ်တိုင်းကြကြိုက်တယ်လို့လို့လို့ရတယ်ကွာ။ကြံတဲ့ပြဿနာကအလုံးငါရှင်းမယ်။ငါအလောက်ထိပြောထားပြီးပြီနော်။မစိတ်ချမယ်။တော်ပြီ
ตัวหน้าเลยจ้าเลยอ่ะตะนี้น่ะตะนี้ปูปูซู้ละบาล่ะกว่าฮะจ้าป่ะเจ้าบาลุโลเลยองค์กระดาษอีเยดีจะไปได้มาตัวเจ้าเราเช้าเราพิดหมดเลยหอบบาเลยอูเจ้าเราอัจฉินเนี่ยเตี้ยอูเดียวแท้ๆๆนี่หนีจ๋าล่ะเว้ยอุษาองค์กระดาษอีเยไปเจ้าเราอีมาปฏิณาล่ะไม่ใช่อูเลยเมนูอ่ะดีจอกก็มาปฏิณาไม่ใช่อูตะเพียงยอกก็มาตั้วช่าเราโหกว่าอ่าองค์กระดาษอีเยแหละเปียเจ้าเราอ่ะโกลงเนี่ยโกเรามาอูเบยยอกก็มาตั้วไป
ုတ်ကရည်ဥက္ကရည်အဲ့ကိစ္စဘယ်လိုသိတာလဲသူကိုယ်တိုင်ငါ့ကိုလာတိုင်တာကိုကြီးရက်ွက်ထဲမှာနေတဲ့လူကိုကိုယ်တိုင်ထိသိမ်းပြီပါတဲ့ဒီလူကြီးကတော့မဟုတ်တော့ဘူးကွာဥက္ကရည်ကျွန်တော်ကကားပြက်လို့သူ့ရဲ့ရှင်မှာခဏလေးရက်ခဲ့တာအဲ့တော့ဒီထိလာပြီးပြဿနာရှာသွားတယ်ဟုတ်လားပြဿနာရှာတာမင်းငါ့ကိုတော့သိခါမချနိုင်ပါမင်းအေးအေးဆေးဆေးမနေနိုင်ငါဒီရက်ွက်မှာမထားဘူးတော့ကောင်းအောင်မုန်နေကြသွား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 ကြပါแกมาอีมาบายะหลุเนี่ยฮะตะตาวนยะยะเนี่ยแหละนี่มาเลยน่ะตะพวามาไม่คว้าอูเนี่ยเมสิจอดๆไปจี้อ่ะแม้อ่ะสรแล้วเมนตั้งลงเนาะคอฟฟี่ไปหลุไปเลยนี่มาเฉยลงลาเปลี่ยนยะนี่นี่มาเลยโหดีฮะดิถั่วไม่ตั้วอ่ะเนาะอ๋อบาละถั่วมาแหละอ๋อมาอีเอ๋ญูทุกข์ยามปิสิยาปิสิยาลงไม่ดูไม่เข้าป่าวเมนตั้งลงอ่ะเนาะเอ๊ะเนาะยงชีอ่ะหนูจะจ่าเนี่ยအမလေးမလေးငါ့ကိုများဝိုင်းပြီးကက်နေကြရတော့ငါမလေးဟိုလဲကြပါဒီလဲကြပါကဲကော်ဖီကနှစ်ခွက်ပဲလားညီမလေးတော့တောင်းမလားပြောတောင်းမယ်မဟုတ်ပါလို့ခဲ့ဖတ်သွားနေနော်ညိုရဟုတ်ကျွန်တော်တို့ဒီချင်းနဲ့ချက်တဲ့ရောက်နေပါလားဟုတ်တယ်ဘာတွေမှလည်းမသိဘူးဟာခင်ဗျားလည်းခုတော့ကုမ္ပဏီကိုလုံးဝမသွားအိမ်မှာလည်းတူတူတွေလည်းခေါ်ထားသေးတယ်။ဒီလောက်ကတိရထပ်ထပ်ပေးရလည်းမရအောင်။မင်းကတိကိုအန်ခဲမယုံလို့နေမှာပေါ့။တတ်နိုင်ဟာ။ဒါနဲ့ငါပြောခဲ့တဲ့အချိန်တော့ဖေဖေကလက်ခံပေးပြီ။ကိုကတော့အာမခံလုပ်ပေးလိုက်လို့တော်သေးရပါဘူး။အခုတူချင်းနေဘလို့ရှိသေးတယ်။ကိုကတော့ပုံမှန်ပဲဟာ။သူ့လုပ်ထဲမှာရှိတယ်။နေရအရန်တွေ့ချင်တယ်လေဟုတ်တယ်ဟာလည်းတူတူပါပဲဟာငါတို့တွေ့ချင်ုံနဲ့မကောင်းဖေဖေလောက်ခဲ့ရတဲ့အတွက်ငါတို့တောင်းမှန်ချင်တာဟာညိုရလက်ရှိအခြေအနေရဆိုရင်ကိုဝနာကိုတောင်းမှန်မှုနေနေတာတာလေကိုဝနာဆိုတဲ့နာမည်လေးကိုအမလီမင်းတို့ရဲ့အိမ်ပတ်ဝန်းကျင်သားမလေးပြောဖို့တော့မလွယ်ဘူးနော်တကယ်တော့သူ့မှာပြည့်မရှိပါဘူးဖေဖေကငါ့ကိုချစ်တယ်အတားကြောင့်လားသူ့တိုက်ခိုက်နေတာမမရရမဆက်သွင်းတယ်ဟမ်နေ့ကမချီရတယ်ဒီလောက်မျက်လုံးတောက်တောက်ကြည့်နေမလွယ်ဘူးတော့အပြင်ထွက်ဖို့ဆိုအဝေးပဲဟုတ်တယ်ငါသိတယ်အဲ့ကြောင့်ငါနေလို့စောင့်နေငါတို့ကဘာလုပ်ပြရမလဲနေလို့တော့စအောင်ကတော့စပြီးတော့ခုမှထွက်ပြေးဖို့မကြံနဲ့အိုးမကြံပါဘူး
Only, dahme, tengah jalan. Kalau ane kencing orang lor, ni mana senarai bapa, na? Ha senarai apa le? Eh, ini tuan piao piao me, jangan ngah ngah salom me. Piao piao me, pa piao piao me. Piao jie, kau nak tuan piao piao? Eh, di ni aku lu, pi na yang wasiok mah we, ebi bapa. Hah? Ni ane apa jie wasiok bapa lu mana? Oh, tuh kah bapa? Ni berdau tuh lu melayan, ni apa jie tuh lu yang bela lu wasiok? Oh, mesti ule tu kah tuan piao nama dia. Oh, le, ini buat senyap. Tak kah le lu melayan, jangan yang kau ni, ni sama. Apa tu? Apa ni bapa? Eh, ni apa? Eh, kah le, cawan ye. Tuh, eh wasiok mah si ni mah ngatu fungsi lu yang mana? Fungsi? Hah? Macam apa? Mana dah kah le lah ini dah so? Apa bapa cakap mana? Koko, lu. Majulah ni, ni saya naik laju tu dah nampi yang tu amat tinggi. Oh, eh sedap. Pepe yang lepas sana naik laju, nama yang suai Ebi. Hmm. Ah, ngah tengah lalu tu beli luar ni. Oh, dulu. Ha, nyuha. Lisa lekwa, tengah jadi ke Lisa. Kalau Lisa tak ada semua, tetapi ni jentol. Dulu jentol jadi yang lucu, perlu mak dulu bawa. Ha, nyuha aku nak gulir. Mami dor, mami dor. Teng, dor. Oh, idea kau ni sih, aku terlepas nama. Eh, okey. Oh, teng nama yang tak orang nama tiba butuh kau ni mape. Bukan jentol jadi yang ni. Aku jadi tua piao piao. Iba tengah jadi sejak tua piao piao. Nah, aku tua piao lagi nak. Jadi macam mana dia macam, tengah jadi tu tak pelbagai macam. Hei, mau mau mau, dia tu dia macam ni. Kopi macam tahu macam ni, terus macam ayam macam tengah awak ni orang. Oh, alor. Ini tu tak jadi lor macam aku. Dah macam kopi tapi macam ni. Oh, ngaruh tak tahu lor macam apa. Jadi tengah jadi pun dia jadi nak deh. Tu cakap tak pelbagai lor. Pih ngau jauh jauh kopi sah. Iba iba, kai mah kai mah, no. Saya mau biasa sih lainnya. Kau lalu terima apa ni? Lalu terima mulu pion ni aku kau ye. Emma isya ni isya lalu sih lah. Kau fom pion mulu sih kau pion mana ye? Emma biasa Emma lah. Xiao Jia Li pion ni. Jom ni ni apa kau ingat? Kau ye. Nyule. Nyule aku tak biar tu kau ni mian sih jangan aku kau ye. Kau kau dah yang cerita dia, ni aku dah yang senang dia lah, kau leh nyuruh aku, kau cedul ini aku pun juga jaga dia, kau dah boleh naik, lucia lu tanya saya sekali lu jangan dia, kau semua hodeng itu kau mati ni ada lah, kau ye. Aih tali, aih sekarang ini macam cara cara lah. Yule, kau yang mana be? Yule, kau leli, Yule dah tutup dia apa? Yule Yule apa? Kau nak bawa kau? Kau lalu Yule kau leh, itu yang yang cili mah, mungkin aku yang siap itu. อยู่จู่ๆไปนะอยู่ติดตรงนั้นสินะพี่กูจะเอาน้องเนี่ยมาจ่ายมันเนี่ยอยู่ผู้เป็นนักเตะเพื่อคนปีกเดียวตัวเลยกูไม่เชื่อจิตสุดแท้เลยกูยูจังพี่อะไรยูจิตจะมาการเราเลือกเบสเดมาดิกูยูเส้นหนาหนีไรยูกูเส้นหนาจะพาจ้องสิรุ่นเลยยู พี่วันแม่ไหนพี่วันแม่สุดซึ่งถ้ามาจีบมันจะตอบพี่ไม่ได้วันไหนพี่บอกนะกูเห็นยูดาวมาใหม่เนาะพี่พี่อะไรเลยยูชิดเดอตัดคู่จองตัวอะไรเลยลงไม่ได้ด่าว่ากูยูจะชิดเดอส่วนพี่พี่อะไรคนลูกพี่มาเลย กูจะเสียใจยังไงยังไงเสียไม่เงียบเอาไงกูจะเสียไม่กล้าพิจารณาไม่ได้กูเลยดูดูว่าเป็นยังไงไปพิจารณาที่เจดีย์แล้วกูเป็นมาชีนีปีแล้วกูเสียหายสนั่นเลยยูรี
ကိုစကားတခုတော့ပြောချင်တယ်ကိုတေးချစဉ်းစားနော်ညို့လည်းအထင်မလွဲပါနဲ့ကိုယ်ညို့လည်းစိတ်မဆိုးပါနဲ့နော်ညို့ကဘာပြောမှမလို့ကိုကညို့ကြောင့်အချုံးအောင်နေလဲခံကြရတယ်ပြီးတော့အမေရဲ့တရားဆွဆွပြောဆိုရတယ်လည်းခံရရတယ်အဲ့ဒါမျိုးတွေထပ်မဖြစ်အောင်လို့ညို့မောင်းလိုက်ပါတော့လားညို့ဘလို့ပြောလိုက်တာလဲညို့ရဲ့ညို့အဲ့စကားကိုနောက်ထပ်ပြောအောင်မယ်ဆိုရင်ခုအရှင်တက်လိုက်ပါညို့အတမရှိတော့တဲ့ကိုယ့်ရဲ့ခန္ဓာကိုယ်ကပဲလူပြောတဲ့စကားတွေကိုနားထောင်လိုက်မယ်။ကို့နောက်ထပ်ဒုက္ခတွေမရောက်စေချင်လို့ပါကိုရဲ့။ကိုကညိုချောင်ဒုက္ခရောက်နေပါလေလို့။ညိုရှင်မှညှိပြခဲ့ဘူးလို့လား။ဒီမှာညို့အစင်တန်းချင်းမတူတဲ့သူနှစ်ယောက်ချစ်မိကြပြီဆိုလို့ရှိရင်တစ်ချိန်မှာဒီလိုပြဿနာတွေကိုရင်ဆိုင်ကြရမှာပဲညို့။ကိုကရင်ဆိုင်နိုင်တယ်နောက်ထပ်ပြဿနာကိုရည်ဆိုင်မှုအတွက်ရုပ်စီရအချက်တွေနေညာမှုတာယောစနေလူအပ်တဲ့ညို့အဲ့ဒါတွေကကို့အတွက်ခွန်အားပဲညို့အဲ့ဒါလေးတွေကိုပတ်ဆိုင်ဝင်ရဖို့အတွက်တော့ကို့အခွင့်အရေးလေးပေးပါညို့ရဲ့ကို့တောင်းပန်ပါတယ်ညို့လေးကိုဘကနဲ့မြင်ရရက်တည်ပေးမှာပါကိုမကြိုက်ဘူးဆိုရင်ညဘယ်တော့မှမပြောတော့ဘူးနော်ကျေးဇူးတင်ပါတယ်ညရဲ့ကိုရိုနီယာစိတ်တည်းအရင်မွန်းချန်နေကြပြီနော်အခုချိန်မှာကိုကညကိုကူပြေးမယ်ဆိုရင်ဒါလည်းမဟုတ်တယ်ညရဲ့ဒီဘဝမှာတော့လူဖျားကူဖျားကူတဘောတူဘူးဆိုတာဒီနည်းနဲ့မှဖြစ်နိုင်တော့ဘူး။အခုပြောတဲ့အချိန်လုံးထဲမှာမဆောင်စားဘူးဆိုရင်ကူဒီတက်ပထမပေါင်းရတော့မှာမဟုတ်ဘူး။အဲတော့ကိုမီးအောင်ညှဖြေပါ။ไอ้ผิวร้อนหนูอคุชะจริงมาผีบยาเซนะกูเอเนาะเข้ามาบินเลยกูน่าเล่นมาเลยทีโลญาลีมากูรู้เนี่ยเอาเซนีย่ามาซะราမျိုးกูไม่เจอหรอกนะกูรู้นี่มาดูชาในเฉยด้วยมาကျောက်ကတော့ပြောချင်တဲ့စကားလေးမပြောဖြစ်ခဲ့တဲ့စကားလေးပဲပြောကြမယ်နော Thank you.
ညို့ဟိုငါတို့ကွန်ပျူတာလာကွန်ပျူတာလေးတောက်အောင်ဟာနော်ဟဲ့အပြင်းလာကြရလေဘာမှမစားလာကြရလေမိသားဟင်ยายตู่บ่มาปาดเท่าจังมะงาบ่มาหุดาลงเนี่ยหมอย้อนซะเสียเปียวยาฮะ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 บ่ได้เปียวมาแลโหอุลุตี่ว่ามายว่ายอมย้ายถ่านเนี่ยเนาะญูเลยังบ่กะเจดีมามะเนเน่บ่ฮะญูรู้เปียวไอ้สกาเนี่ยมาเปิ่มบ่ใจได้สกาบ่าจินแลป่าวอ๋อญูเนี่ยหลูงาโหเลยบ่ต้องมามาตะนาอูเนาะอะเมี้ยจินแลจะได้ยามโหลเลยเนี่ยติล่ะฮึดีเอ็มมาบ่ดูเรียอญูตะนาณีโหลแหละอกลงกูผิดจินน่ะกูเลิกนี่จ้ะကျေနပ်ပြန်ကဲအလားဆိုရင်သူကပေါ်တယ်မေးလို့ရရပေါ့နော်ညသူတို့ပြတယ်ဟာဒါလည်းပြောတာပြောရရင်တော့အများကြီးပဲဟာဟင်ဘယ်ဘိုင်းကြွားဘယ်ဟိုးမှမတော်အခန်းထဲမှာအေးဆေးဖုန်းနဲ့ပြောတာဘယ်သူနဲ့လဲဘယ်သူနဲ့လဲကိုဝနာနဲ့ပေါ့ကိုဝနာလဲအခန်းထဲနေဖုန်းနဲ့ပြောတယ်เออได้แม้ใต้ไม่จ๋าอูล่ะขนาดเลยแม้ล่ะฮะตะญาลงเปล่าตะญาลงเอ๊ะนาเบอยู่ยอมดิแม้นาเบอยู่ยอมดิอะคันเนี่ยมาตะญาลงส่งไปแล้วงาไม่ติดอูมะลิไอ้เฉยมาอุลิติดแล้วงาดีไอ้บัวนี่ก้าวได้เสียมากูมาจ่ําเนเน่ไอ้ตัวไอ้นี่ပြီးတော့ဒါတော့အနာနာကတ်ပြီးပြောနေတာမှာမနိုးပဲနေညာဟာကဲကဲပါဘာလို့ပြောကြလဲငါတို့သိချင်နေเออกูน่ะအချုပ်ခန်းထဲရောက်တဲ့ချိန်လေးကနေအခုချိန်ဒီမင်းတို့ညမတွေ့ရသေးဘူးလားပါလေလွမ်းတယ်လိုက်လေပြောပြမြောက်ပြရဲ့နော်တော်တော်လေးကိုမြောက်ပြတာအဲ့ဒါကြောင့်လေဦးလေးကလေအိမ်ကိုခဏခဏမလာခိုင်းတာကမိုင်းပြပြစောင့်မဲကြည့်ခိုင်းတာနော်သကားဝန်းထဲမှာဝင်းနှောက်ရှက်ဖို့မပအောင်ဟိုမင်းတောင်းမှမယ်ဆိုရင်ကိစ္စတော့တောင်းမှမဖြစ်ဘူးအေးငါတိတ်တောင်းမှန်တယ်မလို့ပါသူကငါ့ကိုနားတယ်လေဟာငါဘက်ကတာလေသူမင်းရဲ့စကားတခုကိုပြန်မစင်နိုင်ဘူးตัวบาบามื้อลูกอกุโฉ่เฉยในမျိုးมาแหละตุงง้าโคกินเลยซวยหาตุงน่ะกดไล่ไหนล่ะไอ้ละเราเปล่ากูจ๋าดิเสียจ๋าบาดิงาซินอ่ะတော့มาอลิมาเลยตุตะคู่คู่เอาออกมาตะคู่เอาออกมาเกเนาะตุตัวอ่ะไอ้ลุหมีไล่တော့เน่ฉะฉินอะฉีเปลี่ยนไปได้นี่มั้ยเนี่ยเนี่ยมาสานาตะคู่ก็ชื่อมาอ่ํามั้ยไอ้สานาโดดิจิအဲ့လိုဖြစ်မျိုးကြတော့ငါတွေ့ကြရပြောဖို့ခက်တယ်ဟာ음ဒီလိုကတွေ့ကြရင်းနေပြီဆိုတော့ဘာပြောပြတာဘာလို့အမလဲဒါကဒီလိုရှိတယ်ညီပါညိုရီးစားတကားမှမထားဘူးဝဲနဲ့ယောက်ျားရောက်သွားမှစိုးလို့ဒါမင်းရီးစားထားဖို့ငါတို့ကစီစဉ်ပေးရလေအိမ်အောင်ပြုဖို့အဆင့်တီရတော့မင်းကမင်းဆုံးဖြတ်မှရမှာဗောနော်ကိုဝနာမင်းတို့အိမ်တော်ဦးစီးကောင်းတရားဖြစ်နိုင်မလားဆိုတော့မင်းမှစဉ်းစားလေမင်းကောင်းနေချင်သူကမင်းခုတ်ပြလို့ရမှာမဟုတ်လား ကိုဝနာကိုငါတို့အမြင်ပြောရရင်တော့ပစ္စည်းဥစ္စာမပြည့်စုံလို့သူ့ရဲ့အကျင့်စရိုက်သူ့ရဲ့စိတ်နေစိတ်ထားတွေကဟိုငင်းရလောက်တဲ့လူတွေမှာပဲပါဘူးကွာဦးလေးလည်းမတည့်ဘူးလေဦးလေးလည်းမတည့်ဘူးမမရလေယူမားဘူးလေညိုနေလေဟဲ့ခင်ဗျတားဖားနေဖက်ရှိရလေဖခင်တော်ကသူတမရယူရပါမလားမမရလေတော်ပြီမပြောနဲ့တော့ပြောတော့ဒီကိစ္စအောင်နောက်တစ်ခါဖုန်းဆက်မှာပဲဆွေးနေမယ်ဟုတ်ကဲ့ဖုန်းဆက်ဆောင်မယ်ဟဲ့ဟုတ်လားအခုချိန်မှာညိုပြညက်ကမင်းနောက်ကိုခိုးရလိုက်ဖို့ဆုံးဖြတ်မယ်ဆိုရင်တော့မင်းအတွက်ခိုးဖို့တော်တော်ခက်လိမ့်မယ်တော့ရောဟုတ်တယ်ဘိုးတော်ကြီးကသူ့သမီးအတွက်ရောသူ့ချန်အတွက်ရောလုံခြုံရေးတွေအင်အားထပ်ပြေးထားလို့ငါကြားတယ်အဲ့မင်းဘယ်လိုလုပ်မလဲမင်းကလည်းအေးဆေးပါကွာအဲ့ဘူရညုံနဲ့ပတ်သက်ပြီးတော့အလစ်မပင်ရင်ငါပူကြိုက်တယ်။ဟာအဲ့ဒါဆိုမင်းတို့တရားမတွေ့ရတော့ဘူးလေ။ဘာလို့မတွေ့ရမှာလဲမင်းကတွေ့ချင်တွေ့လေးပါ။ညုံတရားလုံးကငါဘက်မှာရှိနေရတယ်။ဒီငါဖြစ်ချင်တာအဲ့လူကြီးငါကြောင့်လူရောစိတ်ရောအချိန်တိုင်းဒုက္ခရှောင်နေအောင်ငါလိုချင်တာ။အခုလည်းငါပြောထားတဲ့စကားတခုကြောင့်အလုပ်တွေရှုပ်နေ။ဟဲ့ညိုပြညက်ကကိုမင်းပေါ်မှာပြေဝရှိမယ်ဆိုတာသိကြတော့လား။မင်းတို့မယုံကြသေးဘူးလား။ဟဲ့။ငါတို့တွေယုံလို့ရတဲ့အချိန်တော့ငါတို့ယုံခဲ့ကြပြီကွာ။မင်းကိုအာမခံနဲ့လှုပ်ပေးဖို့အတွက်သူ့အဖေနဲ့တိုက်ပွဲဝင်တဲ့အချိန်တော့ညိုပြညက်အနေနဲ့ဘလို့ဂရီမျိုးတွေပေးခဲ့ကြတယ်ဆိုတာမင်းတို့ငါတို့မသိနိုင်ဘူး။မင်းတို့မသိနိုင်ရင်လည်းငါသိတယ်။အဲ့ဒါဘာဖြစ်လို့လဲဆိုတော့
ူနဲ့ငါနဲ့တယောက်ပေါ်မှာတယောက်ထားခဲ့ကြတဲ့အချစ်တွေကြောင့်ပဲအေးပါကွာမင်းကကာယကံရှင်ဆိုတော့ပို့ပြီးသိမှာပါဒါလည်းမင်းရဲ့ပထမဦးဆုံးအချစ်ဆိုတော့ငါနားလိုက်ပါတယ်ကဲတကယ်ကြီးအောင်မြင်ပါစေကွာအောင်မြင်ပါကိုအောင်သားတို့ဗျာအာတွေ့ကျင်လာပါတယ်လို့တောင်းတမှာပဲရောက်လာတော့တယ်ဟမ်ကျောက်ကခင်ဗျာအဲ့လိုမပြောနဲ့လေခင်ဗျားကလည်းတွေ့ကျင်တော့မှကျောက်ကိုခေါ်တာမှလားဟုတ်ပါပြီဗျာလူတွေလည်းကိုစီကိုစီကိုအလုံးနဲ့ကိုဆိုတော့တယောက်တယောက်ပြောရင်လည်းခံရမှာပဲပြုပထမနဲ့ဟိုခင်ဗျားဆက်လေးလုပ်ငန်းတွေအဆင်ပြေလားအလုပ်ကံရတော့အဆင်ပြေပါဗျာပထမနဲ့ဒီရက်ပိုင်းမှာယာတိဥတုလေးရနေနဲ့ဆိုတော့သတိထားပြီးတော့လုပ်ကံရပါဘောနော်ကားရှိမှာပေါ့ကဲဘယ်လိုလဲသားသားအောင်တဲ့နဲ့တက်နေတယ်ဆိုပါအော်ဟုတ်ကဲ့ပါငယ်အများကြီးအဆုံးပါပဲဒီကောင်ကနောက်တလနှစ်လလောက်ဆိုစင်ကာပူလစ်တော့ဟာဟုတ်ပါဟင်ကျမမသားလေးတယောက်တည်းမွေးထားတာကိုပေါင်းမြရဲ့တမီးချင်းမကောင်းလို့ကျမသားလေးဟိုးဝေးလွှတ်ရတော့မေးရလေကွာမင်းကိုပြောထားရတဲ့တန်းလေဆက်လီပိုင်ရှင်းရဲ့သားဆက်လီအလုပ်ပဲလုပ်ရမယ်ဆိုတဲ့ဟာကဘယ်တော့မှအဖြစ်မခံနိုင်ဘူးတော့အဖေတဲ့သားတဲ့သားဖြစ်အောင်လို့နော်ပြင်ကလွှတ်ဟုတ်ပါပြီကောင်းတာရဲ့ခင်ဗျားတို့ကျွန်တော်တို့ရဲ့ကိုသားသမီးပုံမှာထားတဲ့မေတ္တာတို့လောဘတို့ပြောင်းပြောင်းသိပြီးသားဟင်သူင်းလာထိုင်လေးသမီးထိုင်လေးသမီးရယ်ပါထိုင်ပါဒါစိမ့်နေမဟုတ်ဘူးသမီးရယ်တဖေးရဲ့တကယ့်ကိုမယင်းဆိုရင်လေဟာကောင်းနေပဲတငယ်ချင်းနေကွာဒီတဲ့ရင်းတာရှိအောင်လားဟုတ်ပါပြီဟုတ်ပါပြီသမီးဟိုသမီးအဖေနဲ့ဦးနေရလေစေတန်းအထိတူတူနေလာတာသိလားစေတန်းလည်းအော်သမီးဖေကတက်ကလို့ဆက်တက်သွားတယ်ဦးကတော့ဘဝသမားဆိုဆက်လီဘူတက်ခဲ့တာခင်ဗျားလည်းအခုတကယ်လူချမ်းသာရှင်းဝင်ပါဗျာနော်ဟုတ်ပါဟုတ်ပါသမီးလေးကအချောလေးပဲနော်ဆွတ်ထဲမှာတွေ့ရတာပိုလှသမီးဒါကဦးအောင်သားတဲ့ဒါကဦးအောင်သားရဲ့ဇနီးတော်ဝင်းကြီးဒီအရကတော့သူတို့ရဲ့တူးစီတော်သားလေးမောင်တော်တာဦးတဲ့ဟုတ်ကဲ့ကြည့်ရတော့မတော်ပါဘူးအေးငါတူအလည်းမှတ်သားပါကွာဒါအင်္ဂါတူးစီတော်သမီးမျိုးပြညက်တယ်ဟုတ်ကဲ့ပါကိုကောင်မြတ်ခမရကမ်းလန်းထားတဲ့ကိစ္စကိုတူတူဘက်ကတော့လုံးဝသဘောတူတယ်ဗျာအမြန်ဆုံးသာစီစဉ်ပါလို့ရှိရင်သမီးဒီနေ့ဦးအောင်သားတို့မိသားစုဘယ်ဘယ်လိုစီလာတဲ့ကိစ္စကသမီးနဲ့ဒီရမောင်တော်တာဦးတို့လူငယ်ချင်းကိုနေရာချတာပြဖို့ကိစ္စပဲဟုတ်တယ်သမီးသမီးတို့လူကြီးတွေကတော့အဲ့ဒီကိစ္စကိုအများဆုံးစီစဉ်ကြပါဘာမှချက်ရနေရလားဟုတ်ကဲ့ဗျာကျုပ်သားကျုပ်ရဲ့တော့ကံကောင်းနေတယ်ဟောဒီမှာကျုပ်သမီးကလည်းတခွန်းကလည်းနှခွန်းပြောစရာမလားအာဟုတ်ကြစစ်ကြကျုံရဲ့ဗျာသမီးသားညို့အိမ်မှာတခုခုဖြစ်နေပြီလားမလိုက်တာကိုဝနာရဲ့ညို့ဖေရလေးညို့ကိုယောက်ျားပေးစားတော့မယ်ဗျာဟာဒီကိစ္စအဲ့လိုမြန်မြန်ထပြီးလုပ်လို့ရလို့လားဗျာကိုဝနာရဲ့ညို့ဖေကြောင့်လည်းသိရတာလေဟုတ်တယ်ကိုဝနာရဲ့အခုဟာလေကိုဝနာနဲ့ကိစ္စကိုပြအောင်ဆိုပြီးချက်ချင်းထဆီစနာပဲဖြစ်ရမှာသိလားဟာအဲ့ဒါဆိုလို့ရှင်တော့ဦးကောင်းမြတ်အကြီးအကျယ်ကိုမှားသွားပြီဘာဖြစ်လို့လဲသူကကျွန်တော်နဲ့ပြအောင်ဆိုပြီးတော့တမင်တကာစီစဉ်လိုက်တာလေ။ဒါပေမဲ့အခုကိစ္စကသူ့သမီးကိုကျွန်တော်မခိုးခိုးအောင်တွန်းပို့လိုက်တာနဲ့အတူတူပဲ။ပြီးတော့ညွန့်ရဲ့ခံစားချက်ကိုလည်းမဲမေတန်တို့သိပါပဲ။တော်ပါသေးရဲ့ရှင်။ကိုနာအခုလိုစဉ်းမစဉ်းစားပါမလားလို့ကျမတို့တွေကစိုးရိမ်နေတာ။ခင်ဗျားတို့စိုးရိမ်စရာမလိုပါဘူးဗျာ။ဘာဖြစ်လို့လဲဆိုတော့ညိုနဲ့ကျွန်တော်နဲ့တယောက်ပေါ်မှာတယောက်ထားတဲ့စိတ်ကိုတည်နေကြလို့ပဲ။ဦးကောင်းမြတ်ခုလိုရုတ်တရက်ထပြီးစီစဉ်လိုက်တာကိုကျွန်တော်ကသူ့ကိုပြန်ပြီးကျေးဇူးတင်ရမှာ။သူကကျွန်တော်တို့နှစ်ယောက်ကိုပြတ်စေခြင်းနဲ့ရတယ်။အဲဒီတော့ကျွန်တော်ကသူ့အစီအစဉ်ကိုပြန်ပြီးဖြတ်ပြစ်မယ်။ယူနဲ့ပတ်သက်ပြီးသူဖြစ်ချင်တာတွေတစ်ခုမှမဖြစ်စေရဘူး။ကျွန်တော်ကြောင့်သူမဖြစ်ချင်တာတွေပဲဖြစ်စေရမယ်။ဟိုကိုနာအန်ကယ်ကိုလေစိတ်နာနေမယ်ဆိုတာကျမတို့နားလဲပါတယ်။ဒါပေမဲ့လေဟိုညို့လို့စိတ်မနစ်စီခြင်းဟုတ်ပါရဲ့ကျွန်မတို့ငယ်စားတော်တော်သနာဖို့ကောင်းပါရဲ့ကိုဝနာနဲ့သူ့ပေကြမှာနှစ်ယောက်စိတ်ညစ်နေရတာမျိုးဖြစ်ပါစေဟုတ်တယ်ကိုဝနာညို့ချစ်တယ်မလားအဲ့မိကောင်ကဖြည့်စရာမလိုပါဘူးညာအခုလိုမဲ့ပြတဲ့တော့ကျွန်တော်လာပြီးတတိပေးတဲ့တော့ကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ရပါလားရှင်ညိုနဲ့ပဲသက်ပြီးတော့ကျွန်တော်တို့ဆရာရှာရီအားလုံးလုပ်လိုက်တော့ဟေ့အောင်မင်းဖြစ်ပါမလားကွာမင်းကလေမင်းကဘာကိုကြွနေလဲ
ဟာကျွတ်တာတော့မကျွတ်ဘူးကဒါပေမဲ့အဖိုးကြီးမယုံပါဆိုလို့ပြောနေတာမင်းရလေကွာငါသိပြီးတိုင်းတည်းကတော့လိုင်းစားမှာသူ့ကုမ္ပဏီမှာငါသွားဆောင်ထားပြီးသားအဲ့ကိစ္စသူတို့မပြတ်သေးဘူးဆက်စမ်းပါကွာမင်းရလေဆက်လို့စမ်းပါမင်းရလေဟယ်လိုโอเคကျွန်တော်ဦးကောင်းမြတ်နဲ့ပြောချင်တော့ပါအော်ကဲကျွန်တော်သူ့မိတ်ဆွေဦးကျော်စွာလို့ပြောပြပါ။အဲ့သူ့ရဲ့ဟုတ်ဟုတ်တန်း။ဟုတ်ကဲ့မရှိပါ။ဟာဦးကောင်းမြက်လားကျွန်တော်ကျော်စွာပါ။ဟာကိုကျော်စွာ။ယောဘာကိစ္စကြီးလို့လဲလားကိုကျော်စွာ။ခင်ဗျားကုတလောအကုန်ကြီးလည်းမရောက်ချင်ဘူးနော်။အေးဗျာကျုပ်တဲ့ဒီရက်ဟိုမှာဟိုအိမ်မှာလုပ်နေနေရှုပ်နေလို့ရ။ပထမဖုန်းနဲ့တော့နေ့တိုင်းဆက်သွယ်ရှိပါလေ။ဘာကိစ္စလဲထူးလို့လဲကိုကျော်စွာ။ထူတာပေါ့ဗျာတခါတော့ကကျွန်တော်တို့ဆက်သွယ်ထားတဲ့စင်ကွက်လုပ်ငန်းရှင်တယောက်လေအဲ့ဒါခဏမှတ်မိလားမသိဘူးခဏမှတ်မိပါတယ်ခေါ်ကြောက်သွားရဲ့ဟော तू ကမနှက်ဖန်ကြရန်ကုန်ရောက်မှာဗျာ तू တည့်ရက်ပဲအချိန်ရတာဗျာအဲ့ तू နဲ့ကျွန်တော်နဲ့တွေ့ဖို့အတွက်ကျွန်တော် appointment ယူထားတယ်အခင်ဗျားရဲ့ project ကိစ္စကြီးလည်းရှိသေးရဆိုတော့ခင်ဗျားတွေ့ဖို့အတွက်အချိန်ရမလားမသိဘူးဟိုကျွန်တော်တွေ့မှဖြစ်မယ်ဆိုရင်တော့လည်းတွေ့ရမှာပေါ့ဗျာဟိုဒါနဲ့ဟိုကျွန်တော်တို့ဘယ်အချိန်တော့တွေ့ရမှာตัวซัมมิตแบบวิวมาเต็มมาเปียโหเจนเราอ่ะแลนสไตล์ MP อยู่รอตูเนี่ยเชิงท่าเลยเปียโหเราสึกาပြောแม่เชิงอ่ะบลาวจาနိုင်เอตัวแลอลุดิชุบနေอ่ะสรเอาอ้ายတော့เชิงเป้นะมาพอเปียโหตะนาย2นาทีอตวินหลอกတော့เราเชิงเป้มาเปียก้าวมีเลยก็จ๊ะซาโหเรายောက်ออกลาแก่มั้ยเปียโหซัมมิตแบบวิวเนาะโอเควะแกอุก้องเปียซีอยู่เนาะโอเคเปียหอบๆเรายောက်ออกลาแก่มั้ยก็จ๊ะซาเจซูอ้ายอีเต็มมาเลยเปียမင်္ဂလာဆုံးတဲ့စေတောင်းလေးတော့အခုရပါတယ်ဘာမစင်းလို့မရဘူးလေညိုလေအချိန်မှဘာရအချိန်သေးနေလို့ဒီကောချင်းနေနေပဲရတာကျန်နေအများစင်းပြီးလင်းပါတယ်လာလာလာဟုတ်လားတကယ်ကမ်းလို့စင်းနေတယ်။ဟိုညိုရဲမင်းကတော့ဒီစင်းနေစင်းတာရှိပါမလား။ဒါနဲ့မစင်းလို့မရဘူးလေ။အမြင်မျက်မှောက်ကြမှာညိုအရှိမရှိဘူးလား။အဲ့ဒါ။မကြောက်ဘူးမစင်းတယ်မကြောက်ပါနဲ့လေ။ကိုဖိနှားပြင်မယ်နော်။ရှောင်းလေးတစ်ချောင်းလေးဒီပုံအရှိပြန်လာ။အဲ့လိုရတာ။ကဲဒီကနေကဲ။ဘယ်လိုကမ်းလဲ။တက်ကုန်းနံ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 နဟယ်လိုကိုကျော်စွာခင်ဗျားကြောက်ရှိဖုံးမဆက်ဘူးဆိုတာသိကြရတယ်နော်ဟာကောင်းပြီကောင်းပြီကောင်းပြီဒါပဲတော့ဒါပဲဒါတမောင်းဝဲအိမ်ပြန်မောင်းစားကွာကိုချက်ချင်းပြန်ပေါ့ရောမရှိအောင်လေဟာဟာဟာမင်းတို့တော့တော့မကြတဲ့ကောင်းကြီးကွာမင်းတို့ငါဆွေညိုးတယ်ဆိုပြီးယုံကြည်လို့ငါတမီးကိုငါ့အိမ်ကိုအထားခဲ့တာအခုမှတမီးမရှိတော့ဘူးဒီလူမဆန်တဲ့ကောင်တော့ပါသွားပြီကွာအမင်းတို့ဘယ်လိုပြန်ရှာပေးမှာလဲဘယ်လိုပြန်စားထိုးပေးမှာလဲ
ပြောလေကွာဟာတော့မရတယ်ကွာပြောလေကွာခင်ငါရှိရတော့ကြတော့ကွာအခုတော့လားတော့ကွာအော်တော့မရကွာကျင်းလို့လောက်သွားမယ်ဆိုဖမေကိုတတ်သွားလိုက်တော့မဟုတ်ဘူးကွာเฮ้ยยาบียาบียาบีจ้าซันจ้าจ้าซันจ้าส่งเลยบีหนูคือดูเดือนนั้นเนี่ยเค้าก็ผิดไปแล้วหนูอ๋อผิดไปแล้วกว่าหนูอ่ะจ้าซันจะใจถูกแล้วตอนนี้อ่ะบ่เลยเว้ยสิทธิ์กูเนี่ยซะๆเนาะสิเองน้ามีเงินมาเสียอ่ะจ้าเองน่ะบ่มีสิอ๋อหนูเอ้ดีเองอ่ะเลยกูก็ช็อปปันเซียนปวยท่าได้เองรถดอกก็ปูนี่ล่ะหนูเอ้ยถ้าจะหมดสิทธิ์นี้นะกูเนี่ยขนาดนี้รู้ยาเจ้าเสียงเนาะเนาะเอาเจ้าแล้วเออเจ้าแล้วโดนมาเจ้าแล้วกูเตรียมซิเลยเนาะThank you.
ไอ้ฮะไม่รู้เทนเอาล่ะงั้นมันไม่เทนเอามะล่ะงั้นกูเปลี่ยนน่ะมะหลอเออโกเรเนี่ยหมอกาวนี่บาป่ะหุเตะงั้นไม่ถ่ายไกลหรอกล่ะถ่ายไกลไม่รู้บาเว้ยล่ะน่ะเล่นล่ะเว้ยเมียเสียเลยชื่อเลยล่ะเนี่ยอะมาไหนเนาะพี่อ่ะเนาะกูน่ะเบยซออะเลยอ๋อพาเนี่ยเลยอ้าวงาอะมาไหนมาพี่เสียล่ะหมอกาวเว้ยเลยกูเลยช่วยอ่ะมั้ยเนาะเฮ้ยเนี่ยชื่อไปเนี่ย โอ้ตาเบ้กูน่ะเบ้ตัวเลยกูก็ล่ะไม่จ๋าบ่ดีอ่ะนินูเนี่ยแม่งลาอุญะเลยไอ้เราตัวน่ะไม่ชี้บ่เบ้ลูกกล่าวมาบ่ตาบ่เคยชอบเปียงาเนี่ยก็ตะตะสิไอ้ตานินยงล่ะยงเดบ่รู้ไม่ยงล่ะหึนินูเนี่ยก็ยังจิจะละฉิตุฤดิไอ้ลูกฉิจะละฉิตุนี่อูยะตะบ้อตุนี่ตาโคเปียแต่ปฐมาซงญาหาเปโลฤยินคงนินมะเลยสุดแล้วงาเราตุยนี่ญาไอ้ลูกเราบ่เปียง อ้าวสิ้นซานี่จ้ะเนี่ยนูมาไอ้จ๋าอ่ะอืมอ้าวสิ้นรู้เปล่าหมั่นเลยอ๋อกูว่าน่ะดิอืมงาเทน้าน่ะถ้าดาวผู่สิ้นได้เลยไอ้อย่างจ้าแล้วปิดตาหึบลูยอกจ้าปิดตาไปแล้วตะตะสิคว่ไอ้ไล่ตาตัวอ่ะเปล่าเลยงาโนเนี่ยหอกกาเนี่ยเตียงเวลำมาทัวร์ได้โอ้เนี่ยอ้าวทีนี้เตียงเวลำมาทัวร์ไปแล้วมางาโนเนี่ยหอกเย เจนเลยไม่อยากบอกว่าสามเนี่ยแหละไอ้หลูซี้ส่องนี่တော့ตัวดีมาไอ้เตอืมงาอาคันเนี่ยมาเตี่ยวแท้ไอ้เตอืมลาจนมันนั่นไล่ตาเฮ้ยอีหลูหรออ๋อเนี่ยสวนแล้วตะดิทองมันรู้ดอกมันเนี่ยตะดิจ๋าตะดิจ๋าอ่ะอ่ะตะดิยัดใส่ไล่ตาตะมี้ เบ็ดเราตนเต็นซ้อมมาแก่แล้วตะมี้เดียวก็เลยเผ่เป้โหลุบ่งเล่มอ่ะอัชแย่อ่ะกูโหลลุบตั้วเลยมั้ยโหลเผ่เป้บะลุมามันเหมี่ยวเล่นแก่ตะมี้ตะมี้เป้เป้น่ะปะได้แก่ตะมี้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 ตะมี
ော့အတိုင်းဖြစ်လာတာလို့သမီးလက်ခံလိုက်ရတာပါဖေရဲ့ဒါမှသမီးမိုက်ပါတယ်သမီးကိုခွင့်မလပ်ပါနဲ့ဖေမဲ့သမီးဆုံးလို့ခိုင်းပါတော့ပါတော့သမီးရဲ့ဟမ်သမီးဖေတိတ်ခါတွေအကုန်လုံးဖြတ်စီပြီးတဲ့နောက်လေဖေရဲ့ဘာကြီးတစ်ခုလုံးပြက်စီးသွားအောင်လို့ထားမလုပ်ပါနဲ့သမီးဟမ်မန်သမီးဖေသက်ရှင်နေတူရေးလေငါသမီးဒုက္ခရောက်မဲ့ကိစ္စမျိုးဘယ်ပေတော့မှခွင့်မလွတ်ခွင့်မပြုတ်နိုင်ဘူးသူကြီးဖေတောင်းမှမှာကွာဖေကပဲတောင်းမှာစပယ်နဲ့ပြန်လိုက်ခဲ့ကွာဖေနဲ့ပြန်လိုက်ခဲ့ပါသမီးဟမ်ဟောသမီးမလိုက်ရစေနဲ့ဖေသမီးမလိုက်ရစေနဲ့သမီးမလိုက်လို့မဖြစ်ဘူးသမီးမလိုက်လို့မဖြစ်ကိုပဲပဲစီလို့လေဗာသမီးတို့ပြန်လာခေါ်ဖို့ဖုန်းဆက်တာဘာလို့ထင်ဘာလို့ထင်လဲသမီးသမီးရဖပိတ်ရေကိုဇုံကန်ထွက်သွားအောင်ယုံကြည်တဲ့အဲဝနာဆိုတဲ့ကောဒီကောင်ကိုလည်းဖုန်းဆက်တာတစိမ့်နေရှိမှဒီစကားတွေပြောရတာရှက်စရာကောင်းပါတယ်သမီးအဲ့တော့လေဟိုဘဘီတို့တားဖန်နေတော့တိတ်ခေါက်တမီးရပဲဆယ်ရက်နေတာဘဘီနဲ့ပြန်လိုက်ခဲ့ပါကွာနော်ဘဘီနဲ့ပြန်လိုက်ခဲ့ပါတမီးရနော်ဟင်းအင်ကပြောတာမှန်တယ်အင်ကတော့ဖိုးဆက်ပြီးတော့ခေါ်လိုက်တာပို့ကူကိုဘယ်လိုဖို့ဆက်ခေါ်လိုက်တယ်ကို
ูไม่เป็นฟังสักคนไหนได้บ้างล่ะแม่ของไอ้ใครไอ้แกวันไหนอยู่ฉันได้สิทธิ์กูจะกูยื้อให้ฉิดอยู่อย่างจุซาเกราบแต่ไม่รู้ไอ้เฉยยื้อให้เสียผิวเสียในฉิดอยู่กูคันซากวนชาเกไอ้ตัวนี้กูเสียโหเสียไปไอ้ไอ้ที่ฉี่เนี่ยมาเว้ยนี่คลีเดียวด้วยเบลงอ่ะมันผิดแค่รู้ได้ชัดๆเตียอ่ะดิไอ้อซ่าไม่ใช่หูปอกว่าล่ะแกเนาะอะญูจอกมาไอ้ที่ฉิดดีจอกมั้ยกูญูตังแค่ละเดียวเปลี่ยนอัพโหลดส่งเสร็จแค่กูเห็นดิแกชุดเดียวป้าสายมันมองล่ะนิวนิวสุดกูมาป้าสายมันเลยนิวอ้าวเราสนุกแค่ไหนนิวอ้าวเราในยังสังเกตเลยกูต้องใช้สังเกตเอาสังเกตจากตัวของนิวเองนิวเจอสังเกตเลยไม่ไหวกูเยอะอดีตไทยนี่พี่หมูเนี่ยยังเชื่อมุ่งไม่ชี้แค่บุษบุญแม่กูเห็นเนี่ยมาอัจฉริกูพี่หลานเนี่ยเชื่อไอ้อัจฉริกาเลยกูกูได้ทำอะไรแต่กูกูอินเนี่ยเองกูได้กูทำกูทำไปมีนู่นแค่เด็กนี่คลีเดียวกูทำผู้ไม่สิ่งเนี่ยพี่เปลี่ยนมีนู่นไปใส่เนี่ยสิ่งเนี่ยนิวเป็นอาวุธเนี่ยนิวฉันเด็กสาวน้าไม่บอกนิวเป็นแม่หน้าดึงเลยป่านนั้นน้องกูบอกว่าดูกูเป็นลูกเจนี่มีอะไรกูนั่งรีสานเลยกูน้ำมันไม่ชินจังนะเป็นแม่หน้าเบี้ยมันไม่เบี้ยเลยน้องน้องนิวเองยูสนุกเอาไว้ละส่งยันไล่เด็ดเฉยกูดีสักครั้งอยู่เพียวเนี่ยเด็ดเฉยกูยังนั่งนั่งเลยเสียๆมองๆกูให้จีนีราวานี่ไงยูกูติดตีตีตัวไม่เสียจีกูจำยูบอกว่ามันเนี่ยมองกูกล้ากูยามาเลยจนอนอยู่อังกฤษละเทวเพียงอันไล่เดียวสว่าคนเยียอยู่ไปส่งไปไล่เดียวปงสังเกตมาหอบมาเราดูที่สองมาอังกฤษจนอนอยู่จนาจนอนอยู่ชูชูสิเสียนเช็คเกอร์จนอนอังกฤษพิจารณาเรื่องใดกูมาย่าย่าออกคู่ให้ล่ะไอ้ชิดตะคู่อ่ะใครๆมาๆเนี่ยปอกพ้อลาไปสวยตาซีหลุไม่อยากหรอกแกแต่หลุนี้นิ้วเนี่ยมาเป็ดเป็นหลุเลยไม่อยากหูสรอกอังเกวจนตีสิจังอะไรตะคู่เลยจังอะคู่เฉยดิยูแม่ตะบ้ามาไม่ซ้นได้หรอกแกจนเอาอย่าใช้ปลาได้อภิวหมดเลยอะแกขึ้นมาหล่นไหนหมดสุเยนเนาะจนเอาอย่าเสียเลยอ่ะผิวเส้นหมดเลยทุกข์แล้วติดมากินไปบ้างอะ
ိန်ခေါ်တော့တယ်me I hope you move me right away Hey that video yang chat da kwa Hey don သားသမီးမြဲရကြတယ်။ဘယ်မိဘမှမခံနိုင Thank you.